ီနေ့မှာတော့အချက်ကြောင့်မိသားစုနဲ့ကွဲခဲ့ရတဲ့လူတစ်ယောက်ကဝါကိုအရွှဲတိုက်ပြီးအချက်ကိုကိုယ်တိုင်ထုတ်လို့ရောင်းချသူတစ်ယောက်ဖြစ်လာခဲ့ရတာ။ဒါဖြစ်သူကတရားမဝင်ရက်ထုတ်လို့မှုကိုနှိမ်နှင်းဖြစ်ရှင်းမဲ့ရဲရရှိသူဖြစ်လာခဲ့ချိန်မှာတော့အဖေနဲ့သားဘလို့ရိထိတ်တိုက်ရင်ဆိုင်ကြမလဲဆိုတာကိုစိတ်ဝင်စားဖွယ်ကြည့်ရှုရမယ်။ခကုံးမင်းသားကြီးဗီကရန်ရဲ့စကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ Recap Out Channel ကိုကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးမင်္ဂလာပါ။အိန္ဒိယစကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recap Out Channel နဲ့နိုင်ငံတကာစကားဆုံးကိုတင်ဆက်ပေးသွားမယ် Recap Out IND Channel တို့ပါ။စကားကောင်းလေးတွေကိုကြည့်ရှုနိုင်မှု Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာ။ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။တမီးနာတို့ပြည်နယ်ရဲ့မြို့ငယ်လေးတမြို့မှာတော့တပိုင်းတိုင်းအရွက်ချက်လုပ်ငန်းကိုလုပ်ကင်တဲ့စူစာရဘတ်ကဆန်ရက်ကိုတဘာဝတိုင်းတီထွင်ဆန်းသစ်ပြီးသူရဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းဖြစ်လုပ်ကင်နေခဲ့ပါတယ်။ဒါဖြစ်သူဆတရန်ကလည်းဖခင်ရဲ့အရက်ကိုပလင်းတစ်လုံးနဲ့ထည့်ပြီးခါးချထိုးယူဆောင်ကတငယ်ချင်းတွေနဲ့အတူဖဲသွားရိုက်လေရှိပါတယ်။အဆိုအားမျိုးလေးတွေပါအနာကက်မျိုးဆက်ကိုဖျက်ဆီးမဲ့ဒီရက်ကိုပိတ်ပင်ဖို့အဖွဲ့တစ်ဖွဲ့ကလည်းရှိနေခဲ့ပါတယ်။အဲ့ဒီရက်ကိုပိတ်ပင်တားဆီးနေတဲ့သူကတော့မဒမဂန်ဒီရဲ့လမ်းစဉ်တွေကိုလေးစားဂုဏ်ယူနေတဲ့မိသားစုတစုကဖြစ်ပါတယ်။သူတို့ရဲ့သားလေးကိုမဒမဂန်ဒီရဲ့လမ်းစဉ်ကိုလိုက်စီခြင်းခဲ့တာကြောင့်ဂန်ဒီမဟန်လို့အမိပေးထားခဲ့သလိုအိမ်မှာလည်းဂန်ဒီရဲ့ရုပ်ထုကိုထားရှိကာအမြဲတလေးတစားဂုဏ်ယူနေခဲ့ကြပါတယ်။ဒါဖြစ်သူဂန်ဒီမဟန်ကတော့အရက်ဆိုင်ပန်ရှင်စူစာရပန်ရဲ့သားဆက်ထရန်ဆိုသူနဲ့တငယ်ချင်းတွေဖြစ်ကြပြီးအိမ်ကလေးရင်လစ်သလိုဆက်ထရန်နဲ့ဖဲဝိုင်းကိုလိုက်သွားသလိုဆက်ထရန်ယူလာတဲ့အရက်ကိုလည်းတောက်လိုက်နေအဆင်ပြေနေခဲ့ပါတယ်။ဒါအပြင်သူတို့အဖွဲထဲမှာနာနန်ဆိုတဲ့ကောင်လေးတယောက်လည်းရှိပြီးဘာပဲလုပ်လို့သူကသာအနိုင်ရကျင်သလိုတပါးသူရဲ့အားနည်းချက်ကိုကင်ပြီးညံ့ညံ့နဲ့ညားသူတယောက်လည်းဖြစ်ပါတယ်။တရဖဲဝိုင်းမှာအနိုင်ရကျင်တာကြောင့်နာနန်ကမာဟန်ရဲ့အချစ်တော်ခွေးလေးကိုဖမ်းထားခဲ့ပြီးဖဲဝိုင်းတိုင်းမှာစက်ထရန်ရဲ့ချန်ပီးဖြစ်တဲ့မာဟန်ကိုစက်ထရန်ရှုံးအောင်တလွဲချန်တွေပြီးခိုင်းခဲ့တာကြောင့်စက်ထရန်လည်းအဆူပါပွဲမှာရှုံးခဲ့ရပါတယ်။စက်ထရန်လည်းမာဟန်ကိုတန်တရားဝင်လာပြီးမင်းနာနန်အတွက်ကစားပေးနေတာမဟုတ်လားလို့မေးပြီးရိုက်ထည့်လိုက်တဲ့အခါမှာမာဟန်လေနာနန်ကသူ့ရဲ့ခွေးကိုဖမ်းပြီးအချက်ကင်ထားခဲ့တာကိုပြောပြခဲ့တဲ့အတွက်ဇက်ဒရန်မာဟန်နဲ့နာနန်တို့လည်းခိုက်ရန်ဖြစ်ပွားခဲ့ကြပါတယ်။နာနန်ရဲ့ဖခင်ကလည်းငငယ်ရွရွနဲ့လောင်းစားလုပ်ပြီးရန်ဖြစ်ခဲ့တဲ့တားဖြစ်သူကိုရိုက်နှက်ဆုံးမခဲ့။မဟာဓမဂန်ဒီလည်းသူ့ရဲ့မှားရိကနေတင်ယူရင်းကြီးမြတ်တဲ့မဟာဓမဖြစ်လာတာလို့ပြောဆိုပြီးဂန်ဒီမာဟန်ရဲ့ဖခင်ကိုလည်းခမားသားကိုခမားကဂန်ဒီကိုအတူယူစေခြင်းလို့ဒီနာမည်ကိုပေးထားတာမဟုတ်လားလို့ပြောဆိုခဲ့တာကြောင့်ရန်ပွဲကိုပတ်သက်နေတဲ့မာဟန်ကိုလည်းဖခင်ဖြစ်သူကမင်းဖို့ကလွတ်လပ်ရေးလှုပ်ရှားသူတွေကတယောက်ပဲ။ငါလည်းငါရဲ့အဖေနဲ့တူတမီးနာတူမှာအရက်ဆိုင်တွေကိုပိတ်ပင်ဖို့စပြီးတော့လှုပ်ရှားခဲ့တာ။ငါအဖေနဲ့အထူသွားရင်ဂန်ဒီရဲ့လမ်းစဉ်တွေကိုငါတီးခဲ့ရတဲ့အချိန်ကစပြီးဂန်ဒီရဲ့လမ်းစဉ်တွေကငါရဲ့သွေးထဲမှာစီးဝင်နေခဲ့တာကြောင့်မင်းရဲ့နာမည်ကိုလည်းဂန်ဒီမာဟန်လို့အမိမှဲ့ခဲ့တာပဲ။ဒါကမင်းကအရက်ဆိုင်ကသားနဲ့ပေါင်းပြီးလောင်းစားလှုပ်ရဲတယ်ပေါ့လို့ပြောဆိုကစိတ်ဆိုးပြီးရိုက်နှက်နေခဲ့ပါတယ်။အဲဒီနောက်ဖခင်လည်းဒါဖြစ်သူကိုဂန်ဒီလိုမြင့်မြတ်တဲ့ဂန်ဒီမာဟန်ဖြစ်ဖို့ခရီးတောင်းခဲ့တာကြောင့်မာဟန်လည်းသူ့ရဲ့ဖခင်ကိုခရီးပေးခဲ့ပြီးပုံစံခွက်ထဲမှာမျောပါနေခဲ့ရပါတော့တယ်။အဲဒီနောက်မှာတော့မာဟန်တယောက်ဖခင်ရဲ့ပုံစံခွက်ထဲမှာနေထိုင်လာခဲ့ရရင်ကျောင်းဆရာတယောက်ဖြစ်လာခဲ့ရပါတယ်။ဖခင်ရဲ့ဆန္ဒအရအစိုးရဝင်တဲ့မိသားစုတွေကမိန်းကလေးနာချီနဲ့အိမ်အောင်ချပေးခဲ့တာကြောင့်သူတို့မှာဒါတာဆိုတဲ့တားလေးတယောက်ရှိလာခဲ့ပါတယ်။မိမဖြစ်သူကရှင်နဲ့ကျမကိုမိဘတွေကပေးစားထားခဲ့တာကရှင်ရဲ့နာမည်ကဂန်ဒီမာဟန်ဆိုတဲ့နာမည်နဲ့ညီရှင်ကနေထိုင်ခဲ့လို့ပဲလို့ပြောဆိုကအရာရာကိုထိမ့်ချုပ်နေခဲ့ပါတယ်။မာဟန်ရဲ့မျိုးသမီးနာချီကလည်းနိုင်ငံဝန်ထမ်းတယောက်ဖြစ်သူပြီးဂန်ဒီကိုလေးစားဂုဏ်ယူနေသူတယောက်လည်းဖြစ်ပါတယ်။ငယ်စဉ်ကတည်းကလွတ်လပ်ရင်းနေတိုင်းကာလီရှိပြီးဒီနေ့လွတ်လပ်ရင်းနေမှာတော့မာဟန်ကအကောင်းဆုံးဆရာစုကိုရရှိခဲ့တာကြောင့်နာချီတယောက်ဂုဏ်ယူလို့နေခဲ့ပါတယ်။ယောက်တိဖြစ်သူကလည်းတမတ်ကိုမင်းဖေရဲ့အိမ်ဘက်ကိုဖြည့်ဆည်းပေးဖို့မင်းမတာဝန်ရှိတယ်လို့ပြောဆိုကဝင်းတီလက်ဆောင်ဖြင့်ဂန်ဒီတက်တဲ့မျက်မှန်လိုမျိုးပုံစံတူမျက်မှန်တစ်လက်ကိုလက်ဆောင်ပေးခဲ့ကမင်းဖေဖြည့်ဆည်းခြင်းနဲ့အရက်သေးစာပိတ်ပင်တာကိုအောင်မြင်အောင်လုပ်ပြီးကြီးမြတ်တဲ့လူတစ်ယောက်ဖြစ်အောင်လုပ်ဖို့တိုက်တွန်းနေခဲ့ပါတယ်။ယောက်တိနဲ့ဇနီးရဲ့ကြားမှာမာဟန်တယောက်ကတော့သူ့ရဲ့စိတ်ထဲမှာဖြစ်ချင်တဲ့ယာရီကိုအိမ်မက်ထဲမှာပဲအကောင့်ထဲပုံနေခဲ့ရပါတယ်။မဟန်ရဲ့အသက်40ပြည့်မွေးနေ့မှာတော့စိတ်တွေမိုးကျက်နေတဲ့မျက်နှာနဲ့ဖခင်ကျောင်းရဲ့လှေကားဆင်းမှာထိုင်ပြီးမိမနဲ့သားကိုစောင့်နေချိန်ဖခင်ကျောင်းရှိမှာတောင်းစားနေတဲ့မန်နေဆိုတဲ့လူတစ်ယောက်ကရောက်လာပြီးဒီနေ့ကခမရရဲ့မွေးနေ့မဟုတ်လားခမရကိုကြည်ရတာပြင်းစရာကောင်းတဲ့ဘွားကြီးကိုစိတ်ကုန်နေသလိုပဲအသက်40မှာတော့ကိုဘွားကိုမပိုင်ဆိုင်နိုင်ပဲထိမ့်ချုပ်နေရတာလူဘွားကိုအပ
ြည့်ဝမခံစားနိုင်တာတတ်တန်းရဲ့900ရာခိုင်နှုန်းပျော်ရွှင်စိတ်လုံရှားစရာကောင်းနေကြတဲ့အချိန်မှာဂျန်နဲ့95ရာခိုင်နှုန်းကတော့တာမန်ပြင်းစရာဘဝကြီးကိုဖြတ်တန်းနေရတယ်လို့ပြောဆိုခဲ့တာကြောင့်မဟန်ကငါလေ900ရာခိုင်နှုန်းထဲမှာပါလို့ရလားလို့မေးလိုက်ရမနစ်ကအချင်းစာရိတာကောင်းမွန်မှုတွေစီးမြင်တွေမရှိဘူးဆိုရင်ဘာရီပြောကြမလဲအဲ့ဒါတွေကအတိတ်ပဲမရှိတာတွေမင်းဘဝမှာနှလုံးသားရဲ့အလို့တိုင်းနေထိုင်ဘူးရဲ့လားသိကြပါလေခမားပုံကိုကြည့်ရတာနေဘူးပုံမပေါက်ပါဘူး900ခိုင်နှုန်းထဲကိုမရောက်ခင်ခမားသေသွားလိမ့်မယ်လို့ပြောဆိုနေခဲ့ချိန်မှာပဲနာချီတို့တာမီကရောက်ရှိလာခဲ့တာကြောင့်မာဟန်လည်းမိသားစုနဲ့အတူပြန်လာခဲ့ရပါတော့တယ်နောက်တနေ့မှာတော့မာဟန်တယောက်မနေ့ပြောခဲ့တဲ့စကားတွေကိုပြန်လည်စဉ်းစားနေခဲ့ရင်အိမ်မပြောဘဲဖြစ်နေခဲ့ခြင်းနာချီကခင်မုန်းဖြစ်သူကိုဂျမားနဲ့သားသီရူပတိကိုကိစ္စတစ်ခုရှိလို့သွားမလို့နောက်တနေ့မှာပြန်ရောက်မှာဖြစ်ကြောင်းပြင်ထားတဲ့ကြိတ်ဆက်ကိုလည်းသွားယူထားဖို့မှာချားနေခဲ့ကနာချီလည်းအိပ်ပျော်သွားခဲ့ပါတယ်မာဟန်ကတော့နောက်တနေ့မိမဖြစ်သူတရက်တာခီးထွက်ချိန်မှာသူ့ရဲ့စိတ်ထဲမှာဖြစ်ချင်ခဲ့တာတွေကိုကောင်းထဲပေါ်လို့ရပြီဆိုပြီးကြိတ်ကဝမ်းသာနေခဲ့ပါတယ်နောက်တနေ့နံနက်မှာတော့ဇနီးနဲ့သားဖြစ်သူတို့ကထွက်ခွာသွားခဲ့ချိန်မှာတော့မာဟန်ကသူမိမဆူထားခဲ့တဲ့စူဘူးကိုခွဲကခလန်းလန်းဝစ်စားတွေကိုဝယ်ယူလိုက်ပြီးဘားတစ်ခုမှဝင်ထိုင်ခဲ့ပါတယ်သူမထောက်ဘူးခဲ့တဲ့ရက်နဲ့ဆက်လိတ်တွေကိုတောက်ရင်တကူတော့ရွက်လွင့်နေခဲ့ချိန်မှာရော်ကီဆိုတဲ့တပည့်တယောက်ကရောက်လာပြီးဆရာအရက်လည်းမတောက်တတ်ပဲနဲ့ဘာလို့ဘားကိုရောက်နေရတာလဲပြဿနာတစ်စုံတစ်ခုများရှိလို့လားလို့မေးမြန်းနေခဲ့ပါတယ်မာဟန်ကငါရဲ့နာမည်ကငါ့အတွက်ပြဿနာပဲငါဖေကငါရဲ့နာမည်ပြည့်စုံကိုဂန်နီမာဟန်လို့အမည်ပေးခဲ့ပြီးနာမည်နဲ့လိုက်အောင်ပြုစုပြုထောင်ခဲ့တာဒီအနှစ်40လုံးငါရဲ့ဆန္ဒတိုင်းတစ်ခါမှမနေဘူးခဲ့ဘူးမနေကငါသက်40ပြည့်မွေးနေလေဒီနေ့တရားလောက်တော့ငါရဲ့နာမည်ကြောင့်ဝင်ထုတ်ဝင်ပို့မဖြစ်ချင်ဘူးငါလှုပ်ချင်တာတွေကိုအကုန်လုံးကိုလှုပ်မယ်လို့ပြောပြခဲ့ပါတော့တယ်ရော်ကီလည်းဆရာကိုဂုံဖြူပေးပြစီလို့ပြောဆိုကာပါတီပွဲလေးကိုချင်းပပေးခဲ့ပါတယ်မာဟန်လည်းရက်တွေကိုတစ်လုံးပြီးတစ်လုံးအဝတောက်ပြီးချိန်မှာရော်ကီကဖယ်ကစားချင်သေးလားလို့မင်းပြန်ခဲ့ရပါတော့မာဟန်ကဒါကငါရဲ့ကလေးဘွားကအိမ်မက်ပဲလို့ပြောလိုက်တာကြောင့်ရော်ကီကသူဖေးစတရန်ရဲ့ဖဲကစားရနေရာကိုခေါ်ဆောင်သွားခဲ့ပြီးမာဟန်နဲ့မိတ်ဆက်ပေးခဲ့ပါတယ်။မာဟန်လည်းစတရန်ကိုင်ထားတဲ့ဖဲရီကိုချိကရွေးချယ်ပေးလိုက်တာကြောင့်စတရန်ကလည်းသဘောချသွားခဲ့ပြီးသူ့နေရာမှာဝင်ထိုင်ခိုင်းလိုက်ရင်နိုင်ပွဲတွေဆက်ကမာဟန်လည်းငွေတွေထက်လိုက်ကိုယူလာခဲ့ပြီးစတရန်ကိုပေးလိုက်ရမင်းရှာထားတဲ့ငွေပဲမင်းသုံးလိုက်ပါလို့ပြောဆိုခဲ့တာကြောင့်မာဟန်ကဖဲကိုဆက်ကစားချင်သေးတယ်လို့ပြောဆိုလိုက်ချိန်မှာတော့စတရန်ကမင်းဆရာကပရိုကစားသမားနဲ့တူတယ်ကလပ်မများဆလာတင်ချင်သေးတာလားလို့မေးလိုက်ပြီးမာဟန်ကိုကြည့်လိုက်ပြီးဒါဆရာရဲ့နာမည်ကရောလို့ထပ်မံမေးမြလိုက်ရနာမည်ပြည့်စုံကဂန်ဒီမာဟန်လို့ပြောပြလိုက်ချိန်မှာတော့စတရန်လည်းငငယ်ကသူ့ရဲ့တငယ်ချင်းဖြစ်မှန်သိရှိသွားခဲ့ပြီးသူတို့ငယ်စဉ်ကရံဖြစ်ခဲ့ရာကရခဲ့တဲ့ဒဏ်ရာကိုမာဟန်ကိုပြတ်တခဲ့ရမှာတော့တငယ်ချင်းနှစ်ယောက်လည်းပြန်လည်မှတ်မိသွားခဲ့ကြပြီးမာဟန်လည်းစည်းလာတဲ့ဆိုင်ကယ်ကိုမေးကတညလုံးပျော်ပါတောက်စားနေခဲ့ပြီးမူးမူးနဲ့စတရန်တို့ရဲ့အင်ကိုရောက်ကအိပ်ပျော်သွားခဲ့ပါတော့တယ်နောက်တနေ့ကိုရောက်တဲ့ကစတရန်ရဲ့ဇနီးကလန်နိုဘီကော်ဖီတိုက်မှာလန်နိုးလာခဲ့ပြီနေကင်း12နာရီကြော်နေပြီဖြစ်တာကြောင့်မာဟန်လည်းသူ့ရဲ့မိမအိမ်ပြန်ရောက်နေမှာကိုသတိရသွားခဲ့ပြီသူတောက်ခဲ့တဲ့ဘာမှဆိုင်ကနဲ့သူ့ရဲ့ဝက်စားတွေကိုတွားရောက်ယူဆောင်ခဲ့ရာရဲတွေကတိတ်ဆိတ်သွားခဲ့ပြီဖြစ်တာကြောင့်တငယ်ချင်းဖြစ်သူစတရန်ကိုသူ့လမ်းမှာအက်ဆီဒင့်ဖြစ်လို့အင်ဂျီတွေပြဲသွားတာကြောင့်အဝက်စားလဲပေးပြီးစီးရုံခေါ်သွားရတယ်လို့ဇက်တိုက်ကအင်ကိုလိုက်ပို့ခိုင်းခဲ့ပါတယ်မာဟန်လည်းအင်ကိုပြန်ရောက်တဲ့အခါနာချီတို့လည်းသူ့စီကိုပြေးလာခဲ့ကြမာဟန်ကသူ့ဆေးရုံကနေအခုမှပြန်လာရကြောင်းကိုပြောလိုက်ရစတရန်တို့တားဖာကိုကျေးဇူးတင်ကြောင်းပြောဆိုနေခဲ့ချိန်မှာပဲဇနီးဖြစ်သူနဲ့တားကမာဟန်ရဲ့နားကိုလာကမာဟန်ကိုတားဖြစ်သူကဖတ်လိုက်ရင်ဖာကင်ရဲ့ဘောင်းဘီအိတ်ထဲကငွေထပ်လိုက်ကိုတွေ့မြင်ခဲ့ရပါတယ်မာဟန်ကသူတို့ဘောင်းဘီထဲမှာပါလာရာနေပါပေါ့လို့ပြောဆိုပြီးစတရန်ကိုပြန်ပေးဖို့လှုပ်ဆောင်နေခဲ့ချိန်မှာပဲစတရန်ကိုနာချီရဲ့ဖာကင်ကပြောဆိုမိတ်ဆက်လိုက်ရင်ယူယိုနာမည်ကိုမေးလိုက်ရရက်ဆိုင်ကစူစာရာပန်ရဲ့သားစတရန်ဆိုတာကိုသိရှိလိုက်ရပြီ။နာချီကလည်းခင်မုန်းတဲ့ကိုတန်တရားဖြစ်လာခဲ့တော့ဇက်ကိုအနှံခံလိုက်ရအရက်နဲ့ထွက်နေခဲ့တာကြောင့်နာချီလည်းအရက်သမားများဖြစ်ရတာရှက်တယ်လို့ပြောဆိုပြီးငိုယူနေခဲ့ပါတယ်။အဲဒီချိန်မှာပဲနာချီရဲ့ဖခင်ကမင်းကကလေးဘွားတော်ကလိုပဲအခုလေငါရဲ့တပတ်ကိုအရက်တအောင်လုပ်တယ်ပေါ့လို့ပြောဆိုခဲ့ရာစတရန်ကသူ့ကိုအပြစ်သားတစ်ယောက်လို့မဆက်ဆံနဲ့လို့အော်ပြောလိုက်ချိန်မှာတော့နာချီရဲ့အကိုကကျွန်တော်ရဲ့အဖေကိုပြန်ပေါ်နေကူချက်ချင်းထွက်သွားလို့မောင်းထုတ်လိုက်ရင်စကားတွေများနေခဲ့တယ်။နာချီကစတရန်ကိုပါဝင်ရိုက်လိုက်တာကြောင့်မာဟန်ကလည်းစတရန်ကိုတောင်းပန်ပြီးဇနီးဖြစ်သူနာချီကိုပါရိုက်လိုက်ပါတော့တယ်။ဒေါသထွက်သွားခဲ့တဲ့နာချီကလည်းတားငယ်လေးဒါဒါကိုခေါ်ကဖခင်ရဲ့အိမ်ကိုလိုက်သွားခဲ့ပါတော့တယ်။မာဟန်လည်းယောက်တီရဲ့အိမ်ကိုခဏခဏသွားပြီးနာချီကိုချော့ကပြန်ခေါ်နေခဲ့ပေမယ့်သူမကိုလိမ့်ပြီးအရက်ကြောင့်သူမကိုပါချခဲ့တာကိုမိမရခဲ့တော့နာချီကလည်းစိတ်နာပြီးအလုတ်ထွက်ကမာဟန်ကိုရှောင်ပုံးနေခဲ့ပါတယ်။မာဟန်ကထပ်ပြီးရောက်လာခဲ့ချိန်မှာတော့နာချီကိုမတွေ့ရတာကြောင့်ကျွန်တော်မှဘာမှကြီးကိုလုတ်ခဲ့မိလို့လဲ
လူသက်ထားတာမှမဟုတ်တာလို့ပြောဆိုနေခဲ့ရာရောက်တိကမင်းဖေနဲ့ဖိုးကရက်တွေကိုပိတ်ပင်ဖို့လှုပ်ရှားခဲ့တာလို့ပြောဆိုနေခဲ့ချိန်မှာခင်ဗျားတို့ကတခါလာလေဒီရက်ကိုပိတ်ပင်ဖို့ပဲလို့ပြောဆိုခဲ့တာကြောင့်나ချီရဲ့ဖခင်လဲမဟန်ကရက်ကိုဖျက်မှာမဟုတ်ကြောင်းသိရှိလိုက်ရကအံ့ဩသွားခဲ့ပါတယ်။အဲဒီနောက်မှာတော့나ချီတို့မိသားစုလဲမြောက်ပိုင်းကိုအပီးတိုင်ပြောင်းရွှေ့သွားခဲ့ကြပါတယ်။မဟန်လက်ရှိနေတဲ့နေရာကတော့나ချီရဲ့နာမည်နဲ့ဝန်ထမ်းအင်အားဖြစ်တာကြောင့်မဟန်လဲအင်ကိုဖက်ရှားပေးလိုက်ရပြီးစက်ဒရန်တို့ရဲ့အင်ကိုပဲလိုက်နေခဲ့ရပါတော့တယ်။မဟန်လဲစက်ဒရန်ရဲ့ရက်ဆိုင်ကိုရောက်ရှိလာခဲ့တဲ့အခါသူတို့ငငယ်တုန်းကလိုတဲပုတ်ကလေးမဟုတ်ခဲ့ပဲခန့်ခန့်နာနာဖြစ်နေခဲ့တာကိုကြည့်ပြီးစက်ဒရန်ကတော့မိသားစုကိုတောက်တောက်ပြောင်ပြောင်ထားနိုင်နေခဲ့ပြီ။ဒါကတော့မိသားစုကထားသွားခြင်းကိုခံနေခဲ့ရတယ်လို့ဝန်နေနေခဲ့ပါတယ်။အဲဒီနောက်မှာတော့မင်းစာတင်တာကိုရက်ပြီးငါရဲ့ပတ်နာလောက်ပါလို့စက်ဒရန်ကမဟန်ကိုပြောဆိုခဲ့ပါတယ်။မလောက်ပါနဲ့ငါကဒီရက်ကိုတောက်ခဲ့ပြီလို့ချိန်စာတွေတင်နေတာ။မင်းနဲ့သာပတ်နာလောက်မယ်ဆိုရင်ငါသားနဲ့မိမကပြန်လာတော့မှမဟုတ်ဘူးလို့ပြောနေခဲ့တာကြောင့်စက်ဒရန်ကတော့ငါကအခုဆိုဒီလိုဘား20လောက်ဖွင့်နိုင်ခဲ့ပြီ။မင်းလိုမျိုးပညာရှိပြီးထက်မြက်တဲ့လူတစ်ယောက်ကငါဘီးနားမှာရှိမယ်ဆိုရင်ငါတို့ကဒီရက်နဲ့ပဲစီးပွားရေးလုပ်ငန်းရှင်ဖြစ်နိုင်တယ်လို့ပြောပြနေခဲ့ပါတယ်။အဲ့တော့သူဖေရဲ့ဆန်ရက်ကိုတောက်ခိုင်းလိုက်ပြီးဒါကငါဖေရဲ့ကျမ်းမာကြီးကောင်းတဲ့ရက်လို့ပြောပြခဲ့ရ။မဟန်လဲသူမိမနဲ့တားဖြစ်သူကပြန်မလာတော့တဲ့ဆုံးမှာတော့စက်ဒရန်တို့နဲ့တူနေပြီးစက်ဒရန်ရဲ့အဖေကိုဂုံပြုတဲ့အနေနဲ့စူဆိုင်ရဲ့ကျမ်းမာကြီးကောင်းစေတဲ့ရက်လို့အဓိပ္ပာယ်ရတဲ့စူရာဆိုတဲ့နာမည်ကိုပေးပြီးအရက်ကိုထုတ်ပုံးမှုတွေပါပြုလုပ်ပြီးစီးပွားရေးလုပ်ငန်းကြီးတစ်ခုဖြစ်တည်ထောင်ခဲ့ပါတော့တယ်။အဲဒီနောက်မှာတော့စက်ဒရန်တို့ကရက်ချက်ပြီးရောင်းတဲ့သူမဟုတ်တော့ပဲရက်ဘာတွေမှာစွန်ဦးတီထွင်သူပြည့်အရက်ဘရန်တွေကိုထုတ်ပိုးရောင်းချလာခဲ့ကြပါတယ်။စူရာရဲ့အမိနဲ့ထုတ်ပိုးရောင်းချတဲ့သူတို့ရဲ့ရက်ပလင်းတွေကိုလူတွေကအရသာတွေ့ကလက်ခံလာခဲ့ကြပါတယ်။အဲဒီနောက်မှာလဲမဟန်ကငါပတ်စံတွေအများကြီးကိုထက်ရှာခြင်းသေးတယ်လို့ပြောဆိုခဲ့ပြီးလောင်းကစားဝိုင်းတွေကိုပါထည့်သွင်းကစားနေခဲ့တာကြောင့်ဝင်ငွေတွေကစင်ပြောင်းပေါ်မှာစီးဝင်လာခဲ့ပါတယ်။ဇက်ဒရန်တို့လည်းငွေတွေကိုလုံချိုအောင်ထုတ်ပိုးခဲ့ပြီးရေတွင်ထဲကိုချပြီးတင်းစီထားခဲ့ကြပါတယ်။အဲဒီနောက်မှာတော့တမီနာတို့မှာရက်ဘားတွေဖွင့်ဖို့အဖွဲစည်းတစ်ခုကိုတီထောင်ခဲ့ပြီးဒီဖွဲတွေကလူတွေကပဲဘားကိုဖွင့်ရမယ်။ငါတို့ရဲ့စကားကဥပဒေဖြစ်ရမယ်။ငါတို့ရဲ့ရက်ကိုပဲရောင်းချရမယ်။၃နှစ်တစ်ကြိမ်ခေါင်းဆောင်ကိုပြန်ရွေးမယ်။ပထမဆုံးကငါတို့ရဲ့အလှည့်ပဲလို့မဟန်ကပြောဆိုခဲ့ပါတယ်။အဲဒီချိန်မှာပဲစားရဲဘားပိုင်ရှင်ကခေါင်းဆောင်လှုပ်ချင်တယ်ဆိုရင်လေတခြားသူတွေရဲ့သဘောထားကိုမယူပဲကိုယ်သဘောနဲ့ကိုဘာလို့ဆုံးဖြတ်လိုက်ရတာလဲလို့ပြောဆိုခဲ့ပြီးခေါင်းဆောင်တွေကလူနေခဲ့ကြပါတယ်။ဇက်ဒရန်တို့ကသူတို့လမ်းစဉ်ကိုဝင်းရှုပ်လာခဲ့တဲ့ဆာရဲဘားပိုင်ရှင်ကိုပြည်ပကိုတင်ပို့တဲ့နွားတင်ကားတဲ့ကိုကျွတ်ထုတ်ပြီးတင်ပေးလိုက်ပါတော့တယ်။အဲဒီနောက်မှာတော့သူရှာထားတဲ့ငွေတွေကိုသူစနီးနဲ့သူ့သားကိုသုံးစီချင်းခဲ့တာကြောင့်လိုက်ရှာခိုင်းနေခဲ့ချိန်မှာပဲဇနီးဖြစ်သူရဲ့ကိုကမဟန်ရဲ့စီကိုရောက်ရှိလာခဲ့ပြီးခမားနာချီတို့ကိုရှာနေပြန်ပြီဆို။နာချီနဲ့အဖေကခမားကိုစိတ်ကုန်နေခဲ့ပြီ။ခမားလည်းအရက်တောက်ပြီးပျော်ရွှင်နေခဲ့ပြီမဟုတ်လား။အရက်ဆိုင်ပိုင်ရှင်နဲ့ပတ်တနာလည်းဖြစ်နေခဲ့တယ်ဆို။ရက်တောက်တာကိုပိတ်ပင်ဖို့လှုပ်ရှားခဲ့တဲ့သူရဲ့သားကအခုတော့အရက်ချက်နေပြီလို့ပြောဆိုကရက်တောက်တဲ့ပြင်အရက်ဆိုင်ပတ်နာဖြစ်နေတဲ့ရောက်ဖကိုစိတ်ဆိုးခဲ့ပြီမျက်နှာကိုလက်သီးနဲ့ထိုးခဲ့ပေမဲ့မဟန်ကပြန်မခုခံပဲခမားညီမကိုတခြားတစ်ယောက်နဲ့လက်ထပ်ပေးဖို့ဖိတ်စာကိုလာပို့တာမဟုတ်လားကျုပ်ကိုလာပြီးတော့တရားချမနေနဲ့မဟုတ်ရင်ခမားကိုကျုပ်ကရိုက်မိလိုက်မယ်လို့ပြောဆိုကထွက်သွားခိုင်းလိုက်ပါတော့တယ်မဟန်ကငါနဲ့နာချီတို့ရဲ့ကြားမှာပြန်အဆင်ပြေစရာမရှိတော့ပါဘူးသူ့ကိုငါစွန့်လွှတ်လိုက်တော့မယ်ဒါပေမဲ့ငါသားကိုတော့ငါကလက်မလွတ်နိုင်သေးဘူးလို့ပြောဆိုနေခဲ့ရ။ဇက်ဒရန်ရဲ့ဇနီးတဲ့တီလာကူကအကိုရဲ့သားကခလေးပဲရှိသေးလို့ပါ။သူကြီးလာရင်အကိုကိုလာရှာလိုက်မယ်။အဲ့ဒီကြားထဲမှာကျမတို့ရဲ့သားလေးကိုပဲအစားထိုးပြီးချစ်လိုက်ပါလို့ပြောဆိုပြီးရော်ကီကိုအဖေခန်ဒီလို့ခေါ်ခိုင်းလိုက်ပါတော့တယ်။အဲ့ဒီနောက်မှာတော့မဟန်တို့လည်းဖဲကစားနေခဲ့ချိန်စပွဲတို့တယောက်ကကျွန်တော်တို့ကာစီနိုရဲ့ထူးရက်ပါလို့ပြောဆိုခဲ့ပြီးအရက်နဲ့အခန့်ခဲ့ရ၃ယောက်သားအရက်ကိုတောက်လိုက်ကြရင်ရက်ထဲကအိတ်ဆေးရှင်ကြောင့်သူတို့၃ယောက်လည်းသတိလက်လို့အိပ်ပျော်သွားခဲ့ပါတယ်။ဇာရဲဘားပိုင်ရှင်ရဲ့တပည့်တူကတော့ကားပေါ်မှာပါလာခဲ့ပြီးမြို့ပြင်တနေရာကိုရောက်ရှိလာခဲ့ကြပါတယ်။ဇာရဲဘားပိုင်ရှင်လည်းဇက်ဒရန်ကိုကားပေါ်ကနေဆွဲချခိုင်းပြီးရိုင်းနဲ့လုံတို့ကမင်းတို့ကငါ့ကိုနွားကားပေါ်တင်ပေးလိုက်တဲ့အတွက်ငါကတော့မင်းတို့ကိုကောင်းကင်ဘုံကိုပို့ဆောင်ပေးမယ်လို့ပြောဆိုပြီးဒူနဲ့ထူဖို့လှုပ်လိုက်ရင်တစ်ချက်စဉ်းစားလိုက်ကမင်းသားကိုအရင်ပို့တာချိန်ပြီးမှမင်းကိုပို့တာကောင်းလိမ့်မယ်ထင်တယ်လို့ပြောလိုက်ပြီးရော်ကီကိုကားပေါ်ကနေဆွဲချကာဒူနဲ့ထူဖို့လှုပ်ဆောင်နေခဲ့ချိန်မှာဇက်ဒရန်ကနိုးတွက်မနိုးတွက်နဲ့တားဖြစ်သူကိုစိုးရိမ်တကြီးဖြစ်ကမလန်မကန်ကလဘွားကတ်တိုင်ကိုချိန်ပြီးသူ့သားဘေးကင်းဖို့ဆူတောင်းနေခဲ့ပါတယ်။အဲဒီချိန်မှာပဲဇာရဲဘားပိုင်ရှင်ကရော်ကီကိုဒူနဲ့ထူဖို့ဒူကိုမြှောက်လိုက်စင်မှာပဲကားတွေကမာဟင်ကနိုးလာခဲ့ပြီးသူ့ကိုလှမ်းဆွဲထားလိုက်ပါတော့တယ်။အဲဒီနောက်ကားတွေကနေထွက်လာခဲ့ပြီးနိုးတွက်မနိုးတွက်နဲ့လူမိုက်တွေကိုပြန်လည်တိုက်ခိုက်နေခဲ့တယ်။ရော်ကီကအဖေကန်ဒီအားလုံးကိုတပ်ပြစ်ဆိုပြီးသူ့ကိုကမ်းပေးလိုက်ရာမဟန်လဲအားလုံးကိုသူ့နဲ့အမှောက်သိမ့်ပေးလိုက်ပြီးရ
Rocky go, me and Pega, Lumaji, Pitabilo, Yosu Nigabai. Satrangaro, Tapitu, Tushima, Atakayaro me Pigu, Niao Nigabi, Makanzana and Pega, Lumai Dune, Wuinibu, Naunari, Yani Gabai. Mahango, Minga, Natago, Gabu, Piaga, Lulai Delu, Nakanzani Yajo, Satranga, Yosuga, Wujuini Gabai. Aina Maro, Mahanga, Lumai Tiao, Pilagabi, Duye, Logango, Layao, No Shatu, Mandamiago, Lumai Dinebe, Pishin Pikabai. Satrangaro, Piashimabe, Duye, Pichurigu, Chi, Conchi Rigu, Can you Nigabai? Tapiatugo, Tria Nigabime, Tugu, Lamisha Diajo, Satrangeta, Rocky M, Winima, Gala Sound Webigabi, Duye, Tagu, Tria Nigabai. Achema, Satranga, Truye, Loga, Moudiarija, Tutali, Social Yamago, Lulagega. Uniga, Pipiakere, Pika, Nagu, Piatkinga, now so nine, three beer at any. Rago, Twimida, Chatainui, Tamide, Naduri, Pasandui, Miaji Yani Bibe, Disibaigani, Twabi, Picking in a Nijayanlu, the Gajim Pedu, Mahangu, see only Gabai. Mahangado, Saloni do Meshidera, Paduma, Picking on Lobby, Impayago, Mati Saunaimu. Naduga, Akuma, Suago, Sabi, Yalara, Dinipade, Sibaide, a Champamuri, Alungu, Nakain to a Naimari. Mine Rokida, Naye Pima Nibiba. Bamam Pisia Babu. Natamai to yaw, Lupiaba Melu, Piosu Gabai. Bogliga, just signed we allo, Baitami, Lysin Rigule, Pianyo Tema Pijo. Shutangani, Tinsan Nigeragu Chibi, Satrangado, Napi Gondringo, Pianwi Yare Dwa, Nagado, Wanta Barelu, Piosu Nigabime. Rokigado, Daga, Sibai Empire, Jamaka Timey, Pia Melu, Pi Candiga, Piogere, Mala. Dago Chinoruga, Shatrigo, Tompiabi, Sinwigo, Baitin Yaro Malalu, Mini Gabai. Mahanga, Malunine, Truye, Yaku, Suya, Siwai Pie, Diawe, Pionle Piam Lelu, Sinzani Gabai. Achema, Antoni Sure, Rocky, Tengejinga, Duinje, a Tipiajo, Yosugea, Mahale, Lanjongu, Tushi, Dwagayabai. A now Mahandule, Winchine, Yenide, Pati Poin to go, Antoni Nedu, Tatuigabai. Mahanga, Sura Sure, Brand Kushide. Rago, Suya, Siwai Rego, Tebi, Genoruye, Yet Muregue, Domina Rud Kulongo, Pianwi, Genabalu, Yopiani Gabai. Pati Puwenga, Duidwabi, Taga, Luekureke Saro, Mobulo, Yosu Nigede, Pati Puwenye, Paga, Tayago, Mapting, Tuilabi, Kamiae, Tayaga, Pegani, Yageda Lelu, Sakam Sane, Mira, Sualuga, Ingega, Longsa Waima, Tenge Genuine, Yempi, Jagere, Tayabalu, Yosu Getimado, Mahanga, Nasuminga, Nana Lalu, Mimi and Gabai. Aina Maro, Nethinge Jim Pinigerago, Tishilayabi, Nananga, Mahan, Minga, Kuchenti, Satranye Nama, Shini Rumberalu, Mimiangega, Ngejin Tongale, Nemuri, Piani Gejabare. Aina Mahanga, Nanango, Naru, Mian Nasangaya, I know, Mingo, Pimelu, Niu Lajabi, Sura Yellunganga, Suya, Siwairema, Pawin Lagebare. Aina Nanango, Tan Chose, Bibi, Lutor Mat, Niago, Lope Gabai. Aina Maro, Lodo man, Nananga, Mahango, Sanine, Clea, Bonduvigo, Gompu, be like that, Mahangale, Puama, Lula Mung, Ayaga, no, Tombugo, Yosu Gabure, Piajama, Twisong Ebudu, Manico, Cobby, Duye, Ignoring Tiope, Can Ekevare. The Yamaro, Suya, Longanri Pide, Smaye, Chose, Yaga, no Sheaga, Suragani, Yara, Di Sura Longango, the Botu, Lakangeraga, Winjirele, Pawinigeraja, Akusoye, Surago, Tincholum, Yaroja, Dike Saga, Lingle Muji Piraja, Winjijogo, Timbiabo, Kunya Shiga, No Sound Nigabai. Aina Maro, Satranga, Tapitu, Rokigo, Mingle Tione, Letapi Gabi, Satrangaro, Pioni Gabarore. Mahanga, Nanango, Nagu, Rokiga, Pama, Tugelu, Minonione, Pianson Yaralu, Pioraya. Satranga, Mintu Nedam Twin, Mie, Mitasune, Mimpion, Nina Mabelu, Piosu Gabi, the Nejin Pedu, Sim Gong Piatama, Suraja, Namadua Barelu, Domen Piosu Gaga, Minga, Piat Kinga Lulide, Naruye, Natali Babelu, Nethay Nigabai. Mahangale, Natago, Nayen Twigeni, Nasharare, Osapia Sirigo, Natama Tonyarago, Naga, Mapison Dru, Kansani Ajao, Piosu Nigabai. Nanangale, the Nejin Pioni Darigo, Natal Nigabi me, Duye, Yanaga, Macom Pianigaja, Mahanga, Papiani Ralelu, Mimiange Amaro, Ayes Yashi Divaga, Winjijogu, Naruye, Sura Siwai Lungane Patabi, Potobu, Tainzata Sangu, Piensin Nigabi, Nasu, Narunedu, Winjiduigale, Doka Yotuana Namu, Luto Domiaga, Dugu, Shimpian Nijinjaralu, Mahangu, Piopiani Gabai. Rike Sago, Napi Shimpinae, Naga, Winji Niagura, Shamalu, Piosubi, Nawinji Pilagay, Minule, Tabina Duma, Shesiquaku, Chaitlu, Chelelu Yamelu, Gribe, Piosugera. Divago Shimbebo, Mahanga, Satrango, Tima Pirobe, Lumai to go, Napi Gavare. Dilonebe, Tasi Rim Shirore, Nanadiagaro, Tuinji, Pilagabai.
ไอ้น้องมาโรสุราเย่เพียงเชื่อตัวนี่เนี่ยเชื่อตัวกูเลยทบูสัตว์รังกูแล้วแม่ทุกข์ไงยาสัตว์รังกาเลยสุรากะจะมาอีเล่มที่ไกลตาจาวดีกูเรียกว่าลูกไก่ลูราจาวยิ่งเสียนี่แกไปมาเหงาเลยตัวผมดูเจงแกไปไหมนั่นเองอ่ะทุกวันจีนี่อากูชาบีกันเลยกะรอบารีแต่นี่แกไปตะคุบีตะคุถ้ากะต้องสูนี่แกตาจาวมาเหงามิงกูที่นี่อากูยาวบุงาสัตว์รังกูตีมาไปไปเชี่ยวลูกไปแกแล้วมิงกามาลงเราตีบุลาลูมีเมียนี่แกกะแอนโทนีเน่ไมเคิลโกโตมิดีวาโกชิมเปียไลดาဖြစ်จองซัตรันโกပြောပြခဲ့ပါซัตรันကမာဟန်ကိုဒါကစူးရွားတယ်ဖြစ်ပဲအစိုးရရရှိကိုသာတွားထီးရင်တည်တဲ့ထီးချောက်လန့်နေပါလို့ပြောဆိုကာစိတ်ဆိုးပြီးထွက်သွားခဲ့ပါနာနန်ကမာဟန်ကိုသူ့ဘက်ပါလာအောင်စီးယုံနေခဲ့ပေမယ့်မာဟန်ကซัตรันကငါထွက်တော့ပထမပဲသူ့ပြီးမှတခြားလူတွေကိုငါကခင်နိုင်ပါလို့ပြောဆိုကာထွက်ခွာသွားခဲ့ပါအဲနောက်မှာတော့နာနန်ကသူရဲ့ယာဒူအာနာနဲ့အရက်ကိုပိတ်ပင်တားဆီးဖို့စတင်လုပ်ကင်ခဲ့တာကြောင့်ပြည်သူတွေကလည်းပိတ်ပစ်ဖို့လမ်းမပေါ်မှာထွက်ပြီးဆန္ဒတွေပြနေခဲ့ကြပါတယ်။လူတွေအလုံးအကြောက်တရားမလို့မုန်းထမှုတွေမရှိအောင်တမီနာသူရဲ့ဒူးဝင်ကြီးဖြစ်အယူသားဆုံးတာဝန်ထမ်းဆောင်ပါမယ်လို့သစ္စာဆိုခဲ့ကနာနန်တယောက်ဒူးဝင်ကြီးဖြစ်လာကြတဲ့ကဖုန်ဆက်တာကိုလည်းမကင်တော့ပဲစက်ထရန်တို့ကိုစန့်ကျင်ကစူရာရက်ကိုတန်တရားဝင်စရာကောင်းတဲ့ဆိုပြီးစက်ယုံကိုပိတ်ပစ်ဖို့သတိပေးစာတွေပို့နေခဲ့ပါတယ်။မာဟန်တို့လည်းငယ်ချင်းချင်းချင်းမို့ညှို့စိတ်ကူးခဲ့ကနာနန်ရဲ့ရုံးခန်းကိုရော်ကီနဲ့အတူ၃ယောက်သားရောက်ရှိလာခဲ့ပါစူရာကိုဘာလို့ပိတ်ရတာလဲလို့ရော်ကီကမေးလိုက်ရနာနန်ကဘဲတီဗီလုံချုံကြီးကိုခေါ်ကအပြင်ကိုထုတ်ခိုင်းခဲ့ပါအဲနောက်နာနန်ကမင်းတို့ကအရက်ပဲရောင်းကြတာမထုတ်လို့ချင်ဘူးလို့ညင်နေတာလေအဲ့ဒါကြောင့်ထုတ်လို့ချင်တဲ့သူတွေအများကြီးကိုလက်ခံပေးဖို့မင်းတို့စူရာကိုပိတ်ပစ်လိုက်တာပဲလို့ပြောလိုက်ရစက်ဒရန်လည်းဒေါသထွက်ပြီးအော်ဟစ်ခဲ့တာကြောင့်စက်ဒရန်နဲ့မာဟန်ကိုလည်းလုံချုံကြီးတွေနဲ့ဆွဲထုတ်ခိုင်းခဲ့ပါအဲနောက်လမ်းမှာလဖေးရေးတောင်းရင်အန်တိုနီကိုတွေ့ပြီးနာနန်ရဲ့အားနည်းချက်ကိုသိကာဒူးဝင်ကြီးနာနန်ရဲ့အကြောင်းကိုထိတ်လန့်ဖွယ်ကြောင်းရတွေပါတဲ့ဗီဒီယိုကို TV channel မှာထုတ်လွှင့်ပေးပါမယ်လို့ပြောဆိုခဲ့ပြီးအန်တိုနီကကျွန်တော်ရဲ့ဖေကဒူးဝင်ကြီးနာနန်မှာမျိုးနွယ်ကိုစင်ကြေးပေးပြီးကျွန်တော်တို့ကိုပြစ်ပယ်သွားပါတယ်ကျွန်တော်ကိုပတ်စံပေးပြီးဒီအကြောင်းကိုလူမသိအောင်နေဖို့ချိန်ချောက်ထားခဲ့ပေးမယ်သူကကျွန်တော်ရဲ့ဖေဆိုတာတသက်ပြနိုင်ပါတယ်လို့ပြောဆိုထားတဲ့ဖိုင်ကိုနာနန်စီကိုပို့လိုက်ရနာနန်လေမာဟန်တို့၃ယောက်ကိုချက်ချင်းခေါ်တွေ့ခဲ့ပြီးစူရာရက်ကိုပယ်ဖြတ်ထားတဲ့လိုင်းစင်ကိုအစ်စ်ပြန်ပြီးတော့ပြုတ်လုပေးခဲ့ပါတယ်။မာဟန်ကမင်းရဲ့အကြောင်းကိုငါတို့တွေသိနေတာကြားပြီးမင်းကငါတို့ကိုကစားဖို့လုပ်တော့ပညာတွေကိုထုတ်ပြရတာပေါ့လို့ပြောဆိုရနာနန်ကငါကိုရန်ညိုးမထားပါနဲ့လို့ပြန်လေတောင်းပန်ခဲ့ပါတယ်။လွတ်လပ်ရေးနေ့ဖြစ်တဲ့နေ့ရက်လေးတရက်မှာတော့ကလေးငယ်တယောက်ကမာဟန်ကိုပျော်ရွှင်ပွဲလွတ်လပ်ရေးနေ့ဖြစ်ပါစေလို့အလံလေးတစ်ခုကိုယူလာပေးခဲ့တာကြောင့်သူရဲ့မွေးနေ့ကိုအမတ်ရနေခဲ့ပြီးအိမ်ထဲကိုဝင်လိုက်တဲ့အချိန်မှာပဲအိမ်တော်ရင်းမန်နစ်ကမွေးနေ့ကိန်းရဲ့ကြိုဆိုနေခဲ့ပါတယ်။ဇရာတပည့်နှစ်ယောက်တည်းမွေးနေ့ပွဲကိုကျင်းပကမာဟန်ကကျုပ်ကတော့95ရာခိုင်နှုန်းကပျော်ရွှင်ရတယ်ထင်တယ်လို့မန်နစ်ကိုပြောပြနေခဲ့ပါတယ်။အဲဒါတပည့်ဖြစ်သူမိုက်ကယ်နဲ့အတူလူတွေကဝတ်စုံတွေနဲ့ရုပ်ဖြတ်ပြီးကခုန်ကြတဲ့ပွဲတော်ကိုလိုက်လာခဲ့ပါတယ်။စိတ်ညစ်စရာတွေဖယ်ပြီးတော့ပြောလိုက်ပါဒီဖျားကစူတောင်းတွေပြည်တယ်ဇရာရဲ့သားပြန်ရောက်လာပါစေလို့စူတောင်းပြီးကားခုံလိုက်ဆမ်းပါလို့မိုက်ကယ်ကမာဟန်ကိုပြောဆိုနေခဲ့ပါတယ်မာဟန်တယောက်လည်းပွဲတော်ထဲမှာစိတ်လွတ်လပ်လို့ပျော်တည်ခဲ့ချိန်မှာပဲဒါဖြစ်သူဒါဒါကရောက်ရှိလာခဲ့ပြီးဖခင်နဲ့အတူကနေကင်းအဖေသားကိုမှတ်မိရဲ့လားလို့ဒါဒါကပြောဆိုလိုက်တော့မာဟန်လည်းဝမ်းသာသွားခဲ့ပြီးဒါဖာနေအောင်ပွဲတော်ထဲမှာအာပတရကနေကြပြီးမိုက်ကယ်ကိုဒါကငါသားလို့မိတ်ဆက်ပေးခဲ့ချိန်မှာမိုက်ကယ်ကဆရာကိုပြောသားပဲဒီဖျားကစူတောင်းပြေးပါတယ်လို့ပြောဆိုခဲ့ပြီးဒါဒါမင်းဖေကိုခွင့်လွှတ်ပေးလိုက်ပါလို့ပြောဆိုခဲ့ရမှာတော့ဒါဒါကကျွန်တော်ကတော့အဖေကိုခွင့်လွှတ်ပေးမယ်မဲတော်ကကျွန်တော်ရဲ့ဖေကိုခွင့်ပြုလုပ်ခဲ့ဘူးလို့ပြောဆိုခဲ့ပါတယ်။ဒါပေမဲ့သူမကတော့ခွင့်လွှတ်ခဲ့တယ်မိုက်ကယ်လို့ပြောဆိုပြီးဒါဒါကမိုက်ကယ်ဒါဆိုခမားပြော်သွားပြီလား။သွားဖို့အစင်းသင်းဖြစ်ပြီးမဟုတ်လားလို့မင်းမြဲနေခဲ့ကဒါဒါကတနက်နေ့ဖြစ်ကမိုက်ကယ်ကိုနှက်ဝင်ပူးသွားတယ်ဆိုပြီးအပြင်ကိုမထုတ်သွားဘူး။သူရဲ့တပည့်တွေကိုအမိတ်ပေးခဲ့ပါတယ်။ဒါကိုမြင်လိုက်ရတဲ့မဟန်ကဒါဘာလုပ်တာလဲလို့မင်းမြန်လိုက်ချိန်မှာတော့ဒါဒါကဒါရဲရရဲ့ပြစ်ခတ်မှုလေးလို့ပြောဆိုပြီးအဖေရဲ့သားကအထူးရဲတပ်ဖွဲ့ကရဲရရှိတယောက်ပဲကျွန်တော်ကိုအဖေစောင့်မျှော်နေတယ်လို့ကျွန်တော်ကြားပါတယ်ကျွန်တော်ပြန်လာပါပြီအဖေနဲ့သားရဲ့ကစားပွဲကစတော့မယ်လို့ပြောဆိုလိုက်ချိန်မှာတော့ကာနေတဲ့သားဖြစ်သူကိုကြည့်ကမာဟန်တရားနားမလည်နိုင်ဖြစ်နေခဲ့ရပါတယ်မာဟန်ကဒါဒါကိုမိုက်ကယ်ကဘာပြဿနာရှိလို့လဲလို့မေးမြန်းခဲ့တဲ့အခါဒါဒါကတမီးနာသူအရှက်အင်ပါယာကြီးကငါအဖေဂန္ဒီမာဟန်နဲ့အဖေကကျွန်တော်တို့စီကနေကောင်းကောင်းထွက်ပြေးနိုင်ခဲ့တာပဲအခုကျွန်တော်အရာတွေအားလုံးကိုစုံသက်ဖို့ရောက်ရှိလာခဲ့တာပါဒါပေမဲ့အဖေကိုပြန်တတ်တဲ့တားတယောက်ဖြစ်တော့အဖြစ်မခံပါဘူးအဖေကလွယ်ပြီးတော့တခြားလူတွေအားလုံးကိုတော့တတ်ရပါလိမ့်မယ်လို့ပြောဆိုခဲ့ပါတယ်ကျွန်တော်ကအဖေရဲ့သားဆိုတာကိုဘသူကမှသိစရာလည်းမလိုပါဘူးလို့ပြောဆိုခဲ့ပြီးမိုက်ကယ်ကိုကားပေါ်တင်ကထွက်ခွာသွားခဲ့ပါတယ်
နာချီရဲ့ဖခင်ဖြစ်သူကမဟင်ကအရက်ချက်စက်ယုံလုံးလိုက်တာကိုသိရှိခဲ့တဲ့နောက်ပိုင်းသမီးဖြစ်သူကိုငါတို့ကိုဒီကောင်ကအရက်ခွဲလိုက်ပြီးငါသမီးလို့ပြောဆိုခဲ့ပြီးအခြားတယောက်နဲ့အိမ်တော်ပြုတ်လိုက်ဖို့တိုက်တွန်းခဲ့ပါတယ်။နာချီကတော့ခင်မုန်းဖြစ်သူကိုမမိနိုင်ခဲ့တာကြောင့်ဖခင်ရဲ့ဆန္ဒကိုညင်ကဘာသာရေးတဲ့ကိုစိတ်နဲ့ကနေထိုင်လာခဲ့ပါတယ်။ဒါဖြစ်သူဒါတာကအဖိုးဦးလေးတို့နဲ့အတူနေထိုင်ခဲ့ရင်မိခင်ရဲ့စိတ်ဆင်းရဲနေရတာတွေကိုအဖိုးဖြစ်သူကလည်းဒီရှက်စိတ်တွေကြောင့်အိယာတဲ့ကိုလဲကအသက်သေဆုံးသွားခဲ့ရတာကိုမြင်တွေ့ခဲ့ရတာကြောင့်ဖခင်ဖြစ်သူကိုဒါတာတရားစိတ်ဓာနေခဲ့ခြင်းပဲဖြစ်ပါတယ်။စူရာဆိုတဲ့နာမည်ကိုအစွဲထားပြီးတော့လည်းမုန်တီးနေခဲ့ပါတယ်။ရက်ပလင်းကိုမြင်လိုက်တိုင်းဒေါသတွေထွက်နေခဲ့တာကြောင့်ကျွန်တော်တို့ရဲ့ဘဝတွေကိုဖျက်ခဲ့တဲ့ဒီရက်နဲ့ပတ်သက်ပြီးရှင်ပြဖို့နီလန်ကိုရဖို့အထူးကွန်မန်ဒိုတပ်ဖွဲ့တွေကိုဝင်ကအထူးကျွန်ဆုံးခေါင်းဆောင်တယောက်ဖြစ်ဖို့အစွမ်းကုန်လေ့ကျင့်နေခဲ့ပါတယ်။အဲဒီနောက်မှာတော့တမီနာတို့ရဲဌာနကအရှက်မာဖီးယားခိုင်းကိုဖျက်ရှင်းဖို့အထူးရဲတပ်ဖွဲ့ကိုဥဆောင်ခွင့်ရရှိခဲ့ပြီးဖခင်နဲ့ထိတ်တန့်ရင်ဆိုင်ရဖို့ရောက်လာခဲ့တာလည်းဖြစ်ပါတယ်။အဲဒီနောက်ဒါတာလည်းဒူဝင်ကြီးနာနန်နဲ့တွေ့ဆုံခဲ့ပြီးရာရှိဒီဘာကိုတတ်တဲ့မှုနဲ့မိုက်ကယ်နဲ့အန်တိုနီကိုအရှင်ရှင်းပြီးတော့သတိပေးခဲ့ကြောင်းဒုတိယပြိုင်ပွဲအဖြစ်ရော်ကီနဲ့ဆက်တရန်တို့ကိုဖမ်းဖို့အစီအစဉ်ရှိကြောင်းပြောဆိုခဲ့တာကြောင်းမဟန်ကတော့ညံ့များတဲ့လူနော်။သူ့ကိုစီးရင်တဲ့ကနေခဏဖဲထားလိုက်လို့ဒူဝင်ကြီးနာနန်ကပြောဆိုခဲ့ပါတယ်။အဲဒီနောက်မှာတော့ဒူဝင်ကြီးနာနန်ကမိုက်ကယ်ဟာတချိန်ကအရာရှိဒီဘာကိုတတ်တဲ့တရားခံဖြစ်တာကြောင့်ဖမ်းဆီးခဲ့ပါတယ်လို့မီဒီယာကိုချက်ပြခဲ့ပြီးအခုဆိုရကိုစန့်ကျင်လှုပ်ရှားနေတဲ့မာဖီးယားဂိုင်းကိုကျွန်တော်တို့တွေကဖော်ထုတ်နိုင်ခဲ့ပါတယ်လို့ပြောဆိုနေခဲ့ပါတယ်။အဲ့ဒီဂိုင်းကိုအဆိုရဘက်ကအားကုန်သုံးကဖျက်ဆီးပစ်ပြီးတမီနာတို့ကိုအီဂျန့်ရဲ့နေရာလေးတစ်ခုဖြစ်အောင်ပြန်လုပေးမှာပါလို့ထုတ်ဖော်ပြောကြခဲ့ပါတော့တယ်။မဟန်လည်းနာနန်ရဲ့စီကိုသွားပြီးငါမင်းကိုဒီထိုင်ကုန်ပေါ်ကိုရောက်အောင်တင်ပေးခဲ့တာကိုမေ့နေလား။မင်းရဲ့လုံရက်တွေကိုရက်လိုက်တော့လို့ပြောလိုက်တော့နာနန်ကမင်းထက်တိအောင်ငါပြောရမယ်ဆိုရင်မင်းတို့ကိုငါစီခေါ်လာခဲ့တဲ့ငါသားအန်တိုနီသူလည်းဒီနေ့သိရလိမ့်မယ်လို့မဟန်ကိုပြောပြခဲ့ပါတယ်။တဖက်မှာတော့ရော်ကီကအန်တိုနီကိုဖုန်းဆက်နေခဲ့ပေမဲ့အန်တိုနီကတော့ဒါတာတို့လက်ထဲကိုရောက်ရှိနေခဲ့ပြီလေဖြစ်ပါတယ်။ဖုန်းထဲကနေအန်တိုနီကငါကလေးနဲ့ဇနီးကိုတတ်ပြမယ်လို့အချက်ကင်ခဲ့တာကြောင့်ငါမန်တို့ကိုထွက်ဆိုလိုက်ရကြောင်းသူတို့ရဲ့အဓိကရွေးချက်ကမင်းနဲ့မင်းဖေကိုတတ်ဖို့ပဲ။သူတို့ကငါကိုလည်းအခုတတ်ကြတော့မှာငါဖေဘယ်သူလဲဆိုတာငါသိခဲ့ရတာငါတို့အတွက်တော့အမားပဲလို့ပြောဆိုကာသူရဲ့မိသားစုကိုစောင့်ရှောက်ပေးဖို့ရော်ကီကိုတောင်းပန်ပြောဆိုခဲ့ပါတယ်။မဟန်ကတော့မိုက်ကယ်နဲ့အန်တိုနီကိုဘယ်သူတက်လဲဆိုတာကိုသိရှိနေခဲ့ပေမဲ့ဒါဖြစ်သူဒါတာကိုအန်နီယေမဖြစ်စေချင်တာကြောင့်ဘယ်သူကမှပြောမထွက်ဖြစ်ခဲ့ပါဘူး။တရမတော့ဒါတာကသူ့ဖခင်ဖြစ်တဲ့မဟန်နေထိုင်ရာအိမ်ကိုရောက်ရှိလို့လာခဲ့ပြီးအိမ်ထဲကိုဝင်လာခဲ့ရမှာတော့အိမ်ထဲမှာရှိနေတဲ့သူ့မိခင်နဲ့သူ့ရဲ့ပုံတူပကြီးကိုတွေ့ရှိသွားခဲ့တာကြောင့်ဒါတာကအဖေကျွန်တော်တို့ကိုမမိခဲ့ဘူးဆိုတော့ကျွန်တော်အထင်လွဲမိတာကိုခံစားရသွားပြီလို့ထင်းငော်ပြောဆိုလိုက်ပြီ။ဟိုရင်ကျွန်တော်တီးခဲ့ရတဲ့ဆရာဂန်ဒီမဟန်ရောဟုတ်သေးရဲ့လားရုံတော်မယုံနိုင်ဆရာပဲ။အမိမနဲ့ပြန်မျိုးရဲကိုလာမကျွန်တော်တို့အချိန်ကြာကြီးနေပါခြံတိုင်းမှာပျော်ရွှင်တဲ့မိသားစုဘဝကိုရတော့မှာလားလို့မေးလိုက်ပြီးမိခင်တစ်တာကိုဖွင့်ခိုင်းခဲ့ပါတယ်။အဲ့နောက်တနက်မျိုးမျိုးကိုပြကသူ့သားတွေကိုမြင်တော့လန့်သွားလိမ့်မယ်။အဖေသစ္စာဖောက်သွားတာကိုမမိနိုင်ခဲ့တော့အမေကအခုချိန်ထိတယောက်တည်းငိုကြွေးတော့မှာလို့ပြောဆိုခဲ့ပြီးအဖေသားကိုတွေ့ချင်ရင်သားနေတဲ့နေရာလျှို့ဝှက်ဖုန်းကစားအဖေကိုပြီးထားခဲ့ပါမယ်။အဖေရဲ့တငယ်ချင်းဆက်ဒရန်ကကျွန်တော်ကိုရှာပြီးတတ်ချင်နေတာမဟုတ်လားလို့ပြောဆိုခဲ့ပါတယ်။မဟန်ကငါကအဖေကောင်းတစ်ယောက်မဖြစ်ခဲ့လို့အပြစ်ရှိစိတ်အနေငယ်ကြောင့်မင်းငုံကမတတ်တာပဲ။ငါရဲ့လူတွေကိုမင်းပြဿနာရှာမယ်ဆိုရင်မင်းရဲ့ဖွဲ့တွေကတယောက်ချင်းစီကိုငါတတ်ပြမယ်။ဒါတွေအားလုံးကိုအဆုံးသတ်လိုက်တော့တော့လို့သတိပေးပြောဆိုခဲ့ပေမဲ့ဒါတာကကျွန်တော်ကအမေရဲ့စကားကိုနားထောင်ပြီးချီးပြင်းလာခဲ့ရတာပါအခုမှအဖေရဲ့စကားကိုဘလို့လုံးနားထောင်ရမလဲမသိတော့ဘူးလို့ပြောဆိုကာပြန်သွားခဲ့ပါတော့တယ်အဲဒီနောက်စတရန်တို့တားဖားနဲ့အဖွဲကလည်းမိုက်ကယ်နဲ့အန်တိုနီကိုတတ်သွားခဲ့တဲ့လူကိုစုံစမ်းလာခဲ့ရခေါင်းဆောင်ကဒါတာဆိုတာကိုသူတို့တွေကသိခဲ့ရပြီအနာဂါနာမှာသူကအိမ်တလုံးကိုခါတာလေအဲ့ဒီမှာသွားရှာပြီးအာယုံတက်ရင်သူ့ကိုတတ်လိုက်ကြဆိုလို့တိုင်မင်ကလူစုခွဲလိုက်ပါအဲ့နောက်မှာတော့မဟန်ကရော်ကီကိုအပြင်ကိုခေါ်ထုတ်ခဲ့ပြီးမင်းတတ်မယ်လို့ပြောနေတယ်အရာရှိဒါတာဆိုတာငါရဲ့သားပဲဇက်ဒရန်ကအမြဲပြောလို့ရှိတယ်သူ့ရဲ့ပြည့်တွေတွန်းတယောက်တော့ပြီးဆက်ရမယ်လေအခုငါရဲ့သားကငါ့ကိုဂလက်စားချေဖို့မကောင်းဆိုးဝါးတကောင်လို့ပေါ်လာနေခဲ့ပြီနာနန်ရဲ့အမုန်းနဲ့ငါသားရဲ့ဒေါသကပေါင်းသွားခဲ့ပြီနာနန်ရောဌာနကလူရီရောသူကငါသားဆိုတာကိုဘယ်သူမှမသိဘူးမိုက်ကယ်နဲ့အန်တိုနီကိုတတ်တာကသူပဲငါဘာလို့ရမယ်တော့မသိတော့ဘူးလို့ရော်ကီကိုရှင်းဖွင့်ပြောဆိုခဲ့ပါတယ်။ဒီကောင်းကိုတန်နိုင်ရင်တော့ကောင်းမယ်။ဒါပေမဲ့ငါသူ့ကိုလက်လွတ်လိုက်ဖို့ငါရဲ့စိတ်ထဲမှာမရဲဘူးလို့မဟန်တရားပြောဆိုခဲ့ပါတော့တယ်။တစ်ဖက်မှာတော့ဒါတာကသူ့ရဲ့ဒီနေ့ပြင်ပကရော်ကီပဲ။သူကစက်ဒရန်ရဲ့သားလို့အားလုံးကိုပြောပြနေခဲ့ပါတယ်။အဲဒီချိန်မှာပဲမဟန်နဲ့အတူရော်ကီကလည်း
ဒါဒါရဲ့အင်ကိုလိုက်လာခဲ့ကြပြီရော်ကီကငါဖေခန်းဒီနားမှာနေလာခဲ့တာ20ရှိပြီသူမင်းကိုတရက်မှသတိမရခဲ့တဲ့ရက်မရှိခဲ့ဘူးသူ့ဘွားရဲ့တက်တန်း40အတွင်းမှာအရက်ကလေးတစ်ခါထောက်ဝူပြီးဖဲလေးတစ်ခါလောက်ကစားတာကအဖြစ်ကြီးတစ်ခုတော့မဟုတ်ပါဘူးအဲ့ဒီကသူနဲ့ငါမတွေ့ခဲ့ရင်သူဘာမှမဟုတ်ပြီးနောက်တနေ့ရောက်ရင်အိမ်ပြန်ရောက်နေခဲ့မှာသူမင်းအတွက်ရှာဖွေထားတဲ့စီးစိမ်တွေနဲ့မင်းသားလေးလိုနေမယ်လို့မျှော်လင့်ခဲ့တာအခုတော့မင်းကရက်ဆက်တဲ့ဗီလိန်တယောက်အနေနဲ့ပြန်ရောက်လာခဲ့တာပဲမင်းကဂလက်ဆာချေဖို့ပဲတည်တယ်မင်းအဖေကိုကြည်စမ်းပါအောင်ငါမင်းရဲ့အကူတယောက်အနေနဲ့ပြောတာပါအဖေကိုနားလည်ပေးပါသူ့လိုဖေမျိုးရတာမင်းကံကောင်းတဲ့ဒါဒါလို့ပြောဆိုခဲ့ပါရော်ကီကဘလို့ပဲနားဝင်အောင်ဖြောင်းဖြားပြောဆိုခဲ့ပေမဲ့လေဒါဒါကတော့နာချီစိတ်တွေသာရှိနေခဲ့တဲ့အတွက်ရော်ကီကိုတနက်နေ့ပြတ်သက်ဖို့လှုပ်ဆောင်နေခဲ့ချိန်မှာမာဟန်ကဂျာကနေတောင်းပန်နေခဲ့ပေမဲ့ဒါဒါကတော့ရော်ကီကိုပြစ်လိုက်ရာမာဟန်လည်းရော်ကီကိုပွေဖက်ကငါမင်းကိုလက်လွတ်လိုက်မိတယ်ဆိုပြီးဖက်ငိုနေခဲ့ပါအဲဒီနောက်မှာတော့ရော်ကီရဲ့တနက်ကိုအောက်ကမာဟန်တယောက်ဒါဒါရဲ့ဖွဲ့တွေကိုပြစ်လိုက်ပြီးနောက်ဆုံးမှာတော့တားဖာနီယောက်တယောက်ကိုတယောက်တနက်နေ့ချိန်နေခဲ့ရင်ဒါဖြစ်သူကိုမပြစ်ရတာကြောင့်ရှောင်ပြစ်လိုက်ရင်တားဖာနီယောက်အပြန်အလှန်တပ်ပုတ်နေခဲ့ကြပါမာဟန်တယောက်မှောက်သွားခဲ့ချိန်မှာသတိလွတ်တစ်ချက်မလွတ်တစ်ချက်နဲ့ရော်ကီကသူ့သားဒါဒါရဲ့အပေါ်မှာညီလေးရင်းလို့သဘောထားပြီးတော့ရှင်းပြဖို့ပြောဆိုနေခဲ့တာကိုပြန်လဲကြားအောင်ကဒါဒါကိုနောက်တစ်ချိန်ပြန်လဲတိုက်ခတ်ကြရင်ဒါဒါတယောက်လဲချသွားခဲ့ချိန်မှာတော့ဘီသက်ဆေးဘူးနဲ့ခေါင်းကိုထုခွဲလိုက်ဖို့ပြုလုပ်ခဲ့ပေမယ့်ဒါဒါကိုမွေးခဲ့တဲ့ချိန်တုန်းကသူတို့ဇနီးမောင်နှံတယောက်ပျော်ရွှင်ခဲ့ရတာတွေကိုပြန်လဲမြင်အောင်လာခဲ့ကမတက်ရက်ပဲငိုချွေးနေခဲ့ပြီးအဆိုပါနေရာကနေထွက်ခွာသွားခဲ့ပါတော့တယ်အဲဒီနောက်မှာတော့နာချီရှီယာကိုရောက်ရှိသွားခဲ့ချိန်ဇနီးဖြစ်သူကလည်းမဟန်ကိုပြေးဖက်လာခဲ့တာကြောင့်ဒါဖြစ်သူကိုမတုံတင်ရလားလို့တွေးကစနီးဖြစ်သူနာချီကိုပားရိုက်လိုက်ပါတော့တယ်။နာချီကလည်းမာဟန်ကိုပြန်လဲရိုက်နှက်ခဲ့ရာမာဟန်ကငါမလုပ်လို့ငါကိုရိုက်တာကိုငါချိန်နှက်ပါတယ်။ဘာမှအပြစ်မရှိတဲ့ငါကိုဖေတယောက်လို့ချစ်ပြီးငါတော့ကိုလိုက်နေတဲ့ရော်ကီကိုတော့မတတ်သင့်ပါဘူး။သူကငါရဲ့မျက်စိရှိတယ်မှာပဲတိတ်ဆုံးသွားခဲ့တာလို့ပြောဆိုနေခဲ့ပါတယ်။နာချီကဒီလိုတွေဖြစ်လာရင်ဘေးထွက်ဆိုးကျိုးတော့ရှိတာပဲ။ဒါကရှင်နေနေခဲ့တဲ့ဆက်ဆုပ်စရာဘဝရဲ့ရောင်ပြန်ဟပ်မှုပဲလို့မာဟန်ကိုပြောဆိုခဲ့တဲ့အခါမာဟန်ကငါတို့ကအရက်ကိုချက်ရောင်းနေဘသူကမှတောက်ပါလို့အတင်းကိုမတိုက်တော့ဘူးမင်းတို့တွေကသာအဲ့ဒီစီးမင်းစီကန့်တွေနဲ့လူတွေကိုမိုးချက်အောင်လုပ်ပြီးအေးအေးဆေးဆေးနေခွင့်ကိုမပေးတာအခုအချိန်တွေကထိမ့်လို့မရတော့ဘူးငါမင်းသားကိုတတ်လူနှီးပါဖြစ်ခဲ့တယ်ငါဖေတယောက်အနေနဲ့တားကိုမကင်နိုင်တော့ဘူးစက်ဒရန်ကဒါရာကိုအလွတ်ပေးမှာမဟုတ်ဘူးမင်းသားကိုအသက်ရှင်ခြင်းရင်မင်းရဲ့မောင်မမှုတွေကိုမေ့ပြစ်ပြီးဒီမျိုးကနေမင်းသားကိုခေါ်ပြီးထွက်သွားပါလို့နာချီကိုပြောဆိုခဲ့ပါတော့တယ်တဖက်မှာတော့ရော်ကီရဲ့လောင်းကိုကြည့်ပြီးမိခင်ဖြစ်သူကငိုကြွေးနေခဲ့ပေမယ့်ဖခင်ဖြစ်သူဆက်ဒရန်ကတော့ဒေါသတွေထွက်ကဂလက်ဆာချေဖို့ပြင်းပြနေခဲ့ပါ යි အဲဒီချိန်မှာပဲမာဟန်တယောက်ဆက်ဒရန်ရဲ့အိမ်ကိုရောက်ရှိလာခဲ့တဲ့အခါဒီလာကူကအကိုရဲ့သားလေးတိတ်သွားပြီလို့ပြောဆိုကငိုကြွေးနေခဲ့ပေမယ့်မာဟန်တယောက်ကတော့ဘာတစ်ခုမှပြန်မပြောနိုင်ပဲရော်ကီရဲ့ဇာပနာကိုကျင်းပခဲ့ကြပါ යි ရော်ကီရဲ့ဇာပနာပြီးဆုံးတဲ့ချိန်မှာတော့တပည့်ဖြစ်သူကဆက်ဒရန်ကိုဓာတ်ပုံတစ်ပုံကိုပြကရော်ကီကိုတတ်တာဒီလူပဲလို့ပြောဆိုပြီးဒီနေ့မနေ့ပဲအစိုးရအထူးရတက်ဖွဲ့ရဲ့ရုံးခန်းထဲကိုဝင်ပြီးရဲလေးယောက်ကိုတတ်သွားခဲ့တဲ့အကြောင်းကိုဆက်ဒရန်ကိုပြောပြနေခဲ့ပါတယ်။အဲဒီချိန်မှာပဲဒူဝင်ကြီးနာနန်ကဒီရဲလေးယောက်ကိုတတ်တဲ့ဖြစ်ရမှာပါဝင်ပတ်သက်တဲ့လူတိုင်းကိုအစိုးရကဖမ်းဆီးမှာပါလို့မီဒီယာမှာပြောဆိုနေခဲ့ပါတယ်။ဒါကိုကြားလိုက်ရတဲ့ဆက်ဒရန်ကနာနန်ကိုအရင်ဆုံးတတ်ရမယ်။ဒီကောင်ကမိန်ပေးတာလို့ပြောဆိုခဲ့ချိန်မှာတော့မဟန်ကလည်းဟုတ်တယ်ငါကိုယ်တိုင်သူ့ကိုတတ်ပြမယ်လို့ဆက်ဒရန်ကိုပြောဆိုနေခဲ့ပါတယ်။အစိုးရအချိန်မှာပဲရုံတန်ကနေအစိုးရကိုစန့်ကျင်လှုပ်ရှားနေတဲ့မာဖီးယားခိုင်းကြီးတခုရှိနေပါတယ်။အဲဒါကြောင့်အရက်ရောင်းချမှုကိုတားဆီးဖို့လှုပ်ဆောင်ရပါမယ်လို့ပြောဆိုနေခဲ့ချိန်မှာနာနန်ကိုဆက်ဒရန်ကဖုန်းပြောချင်နေကြောင်းပြောဆိုပြီးဖုန်းပေးလိုက်ရာဆက်ဒရန်ကရုံခန်းကိုသွားပြီးမင်းချိုက်တလောက်အဲ့ဒီခုံမှာထိုင်နေပြီးဝင်းကြီးချုပ်ရဲ့နောက်ကျောမှာကက်နေရင်တော့မင်းမနဲ့ပြန်အသက်မရှင်နိုင်ဘူးဆိုတာသိထားလို့ဖုန်းဆက်ပြောဆိုခဲ့ပါတယ်။အစိုးရအချိန်မှာပဲဒါရာရဲ့အမေကနာနန်ကိုတွားရောက်တွေ့ဆုံခဲ့ပါတယ်။နောက်တနေ့မှာတော့မဟန်တယောက်နာနန်ကိုတတ်ဖို့အစဉ်သင့်ပြင်ဆင်လာခဲ့ပြီးမန်နေကိုအပေါ်ထက်ကငါးခန်းထဲမှာတစ်တာတစ်ခုကိုဖွင့်ထားခဲ့တယ်။အဲဒီထဲကဘန်ချက်လက်တွေအင်စာချုပ်တွေနဲ့တော့ကိုငါပြန်မလာခဲ့ရင်ငါရဲ့သားဒါဒါကိုပြေးလိုက်ပါ။ပဆန့်တွေကိုတော့မင်းကြိုက်တော့ယူလိုက်။ဂျန်တဲ့ဟာကူမှာသူကယူလိုက်မယ်လို့မှတ်ချပြီးအိမ်ကနေထွက်ဖို့လုံနေခဲ့တယ်။နာချီကရောက်ရှိလာခဲ့ပါတယ်။ဒါကဒူဝင်ကြီးရဲ့မိန်းကိုမငင်းဆက်နိုင်ဘူးလို့ရှင်းပြပြောဆိုခဲ့ပြီးအဲဒါကြောင့်သူနာနန်ကိုတွားရောက်တွေ့ဆုံခဲ့ကြအောင်ပြောပြလိုက်ရ။မဟန်ကနာနန်ပေးခဲ့တဲ့နာချီတို့တာမီပုံကိုကြည့်ပြီးမင်းကိုငါစနီးဆိုတာသူကသိတယ်။အဲဒါကြောင့်မင်းတို့တာမီအခုချက်ချင်းမျိုးကနေထွက်သွားဖို့ငါပြောခဲ့တာလို့မဟန်ကပြောလိုက်ပြီးဒါဒါရှိယာစီးရုံကိုလိုက်လာခဲ့ချိန်မှာဒါဒါကနာနန်နဲ့အစည်းအဝေးလုပ်နေတယ်ဆိုတာကိုသိရှိလိုက်ရချိန်မှာတော့မဟန်ကဒါဒါကိုဖုံးဆက်ခဲ့ပါတယ်။
နာနဲ့ကမင်းတို့မိသားစုလေးအခုမှစုံတွေ့ရပြီပြောနေကြရမယ့်အစားဒီမှာမိသားစုတစ်ခုလုံးနဲ့ပြိမိနေတာပဲလို့ပြောလိုက်ပြီမင်းတငယ်ချင်းဆက်ဒရန်ကငါ့ကိုဖုံးဆက်ချင်းချောက်လို့ရမယ်ထင်နေတာမင်းရဲ့သားအသက်ရှင်နေတော့ငါတောင်းဆိုစရာရှိတယ်မင်းဆက်ဒရန်ကိုတပ်ပြီးငါကနိုင်ငံရေးသမားတကယ်ဗီလိန်နော်ဆက်ဒရန်လို့တော့ချင်းချောက်နေပါမဟုတ်ဘူးအလင်းမြန်လှူရှားတက်တယ်လို့ပြောဆိုနေခဲ့ပါတယ်အဲ့နောက်မာဟန်လေနာနန်စီကိုလိုက်သွားခဲ့ရနာနန်ကသူ့သားကိုသူ့အိမ်မှာချုပ်ထားပြီးအစည်းအဝေးတက်နေခဲ့ရမာဟန်ကလည်းအစည်းအဝေးခန်းကိုဝင်ပြီးနာနန်ကိုတွေ့ဆုံခဲ့ပါတယ်ဇဒရန်ကိုအခုချက်ချင်းသွားသားလိုက်ဒါမှမဟုတ်ရင်မင်းရဲ့သားကိုတတ်ရလိမ့်မယ်လို့နာနန်ကအချက်ကင်ပြောဆိုခဲ့ပါတယ်မာဟန်ရောက်ရှိလာခဲ့ချိန်မှာရော်ကီကိုတတ်လိုက်တဲ့ဗီဒီယိုဖိုင်ကဇဒရန်ရဲ့ဖုန်းထဲကိုရောက်ရှိနေခဲ့တာကြောင့်ဇဒရန်ကဗီဒီယိုဖိုင်ကိုကြည့်ပြီးခံစားနေရတယ်လို့တပည့်တစ်ယောက်ကပြောလိုက်တာကြောင့်စတရန်ရဲ့အနီးကိုသွားလိုက်ရနာနန်ကိုမင်းတက်ခဲ့ပြီလားလို့စတရန်ကမီးမြန်ခဲ့ပါတယ်။အာယုံမတက်ခင်ငါတက်မှာပါ။ငါမင်းရင်ကိုရောက်တော့တီလာကူကမင်းထွက်သွားတယ်ပြောလို့ငါမင်းနောက်ကိုလိုက်လာခဲ့တာလို့ပြောဆိုခဲ့ပါတယ်။စတရန်လည်းဖုန်းနံပါတ်အစိမ်းတစ်ခုကငါ့ကိုဒီဗီဒီယိုပို့လိုက်တယ်လို့ပြောဆိုခဲ့ကမာဟန်ကိုပြလိုက်ပြီးငါသားကလူဆိုးတယောက်လည်းမဟုတ်ဘူး။ဒါကိုရရဆက်ဆက်တက်ခဲ့တာဒါတောင်ငါသားရဲ့မျက်လုံးထဲမှာအကြောက်တရားမရှိဘူး။သူရဲကောင်းလိုမျိုးမမမမန်ရက်တီခဲ့တာဒီကောင်ကတော့ငါသားကိုဘာမှမဖြစ်သလိုမျိုးပြစ်တတ်လိုက်တာလို့ပြောဆိုနေခဲ့ပါတယ်။အဲဒီနောက်မှာတော့စတရန်ကဒီကောင်အခုချိန်ထိအသက်ရှင်နေသေးတယ်မှလား။ငါသူ့ကိုတတ်ပြရမယ်။သူ့တေကိုတေမရမယ်လို့ပြောလိုက်ရ။မဟန်ကအဲ့ဒါကငါရဲ့သားဒါတာပဲ။သူကအထူးရတက်ဖွဲ့ရဲ့ခေါင်းဆောင်တစ်ယောက်ပဲလို့ပြောပြခဲ့ပါတော့တယ်။အဲဒီချိန်မှာပဲစတရန်ကဗီဒီယိုကိုတေချာကြည့်လိုက်ပြီးမင်းငါသားကိုတတ်လိုက်တဲ့အချိန်မှာမိမမင်းရှိနေတာပဲလို့စတရန်ကပြောဆိုခဲ့တဲ့အခါမဟန်ကစတရန်ကိုတောင်းပန်နေခဲ့ပေမဲ့စတရန်ကမင်းတီးရနဲ့ငါသားရဲ့ဇာပနာမှာဘာမှမဖြစ်သလိုဟန်ဆောင်နေခဲ့တာပဲမင်းရဲ့သားအသက်ကတိတ်ကိုတန်ဖိုးရှိလို့လို့ငါသားကိုလက်လွတ်လိုက်တာလားဒါပေမဲ့မင်းမှန်ပါတယ်အဖေတယောက်အနေနဲ့သားတွယ်လုတ်ပေးခဲ့တာပဲငါလဲရော်ကီရဲ့အဖေတယောက်အနေနဲ့ဘာဆက်လုပ်ရမလဲလို့မေးလိုက်ပြီးမဟန်ကိုထိုးလိုက်တာကြောင့်တပည့်တွေလည်းလာဆွဲနေခဲ့ချိန်မှာရော်ကီကိုတတ်တာသူ့ရဲ့သားပဲလို့ပြောလိုက်ရမဟန်ကဒါရီအားလုံးရဲ့တရားခံကနာနေမယ်အခုလဲငါမင်းကိုတတ်မှာငါသားရဲ့အသက်ကိုတညာပေးမယ်လေငါနဲ့ငါသားကိုသူကတုံးချနေတာငါမင်းကိုမဖုံးကွယ်ထားချင်လို့အခုလိုလာပြောပြတာပဲလို့မဟန်ကပြောဆိုခဲ့ပါတယ်ဇဒရန်ကငါဗီဒီယိုကိုတေချာမကြည့်ရင်မင်းငါကိုတတ်ပြီးမျိုးတွေကနေထွက်ပြေးမှမှတ်လာလို့မီးမြှင့်ခဲ့တဲ့အခါအဲ့ဒါကနာနန်ရဲ့အချမ်းစီတွေပဲငါမင်းကိုအမှန်တိုင်းပြောမှာကိုသိလို့မင်းကိုဒီဗီဒီယိုပို့လိုက်တာပဲမင်းမြုံလဲငါမတတ်နိုင်ဘူးငါသားထီလို့ဖြစ်ရတာငါရဲ့ဖြစ်ပါအဖေတယောက်အနေနဲ့အသုံးမချခဲ့မှုကငါ့ကိုချောက်လန့်နေခဲ့တယ်မင်းငါကိုတတ်လိုက်ပါဒါပေမဲ့ငါရဲ့သားလေးကိုတော့ဘာမှမလုပ်ပါနဲ့လို့မဟန်တရားတောင်းပန်နေခဲ့ပါတယ်။ဒါဆိုရင်ငါကတော့ရော်ကီတွက်အဖေကောင်းဖြစ်ပါမလား။ရော်ကီမှာဘာဖြစ်ရှိလို့လဲလို့မေးလိုက်ရမဟန်ကရော်ကီကငါတွက်လေသားတယောက်လို့ပါပဲ။အဖြစ်ပြက်တွေကငါရှိမှပဲဖြစ်သွားခဲ့တာ။ငါလည်းဘလောက်တောင်ခံစားနေရမလဲ။ငါရော်ကီကိုသတိပေးခဲ့ပါတယ်။သူငါကိုအတင်းကိုခေါ်သွားခဲ့တာ။သူကိုတတ်လိုက်မယ်လို့ငါကလည်းထင်မထားခဲ့ဘူး။တကယ်ပါလို့ပြောဆိုနေခဲ့ချိန်မှာစတရန်ရဲ့တပည့်တွေကလည်းမဟန်ကိုဝိုင်းရိုက်ခဲ့ကြပါတယ်။မဟန်ကပြန်မခုခံခဲ့ပဲလုံသူမြကိုခံနေခဲ့တာကြောင့်လေစတရန်ကတားလိုက်ရမဟန်ကမင်းငါကိုတတ်လိုက်ပြီးငါအတွက်တော့ငါရဲ့သားလေးကိုအသက်ချမ်းသာပေးပါလို့ပြောဆိုခဲ့ပါတယ်။ငါမင်းကိုတားနေတဲ့ကြားကမင်းကလောဘတွေအတွက်ငါကိုဖျက်ဆီးခဲ့တယ်လို့စတရန်ကပြောလိုက်ရမဟန်ကအဲ့လိုတော့မပြောပါနဲ့။မင်းကငါအတွက်တော့အရာအလုံးပါအလျင်စလို့မဆုံးဖြတ်ပါနဲ့လို့ပြောဆိုနေခဲ့ပါတယ်။စတရန်ကလည်းပဒီကိုစိတ်ကအေးအေးဆေးဆေးစဉ်းစားခဲ့ပြီးနာနန်နဲ့မင်းကိုငါကခွင့်လွှတ်နိုင်တယ်ဒါပေမဲ့မင်းရဲ့သားကိုတော့ငါကခွင့်လွှတ်လို့မရဘူးမင်းရဲ့သားငါရဲ့လက်ထဲမှာတီကိုတီရမယ်လို့သူသားရော်ကီကိုတိုင်တယ်ပြီးပြောဆိုခဲ့တာကြောင့်မဟန်လည်းစတရန်ကိုတားမရတဲ့အဆုံးသားကိုကာကွယ်ခြင်းနဲ့စိတ်ကြောင်တငယ်ချင်းဖြစ်သူနဲ့သူ့တပည့်တွေအားလုံးကိုအသင်ပါလာခဲ့တဲ့တနက်နှစ်လက်နဲ့ပြစ်တက်လိုက်ပြီးတငယ်ချင်းဖြစ်သူရဲ့နားမှာသွားထိုင်ပြီးစိတ်မကောင်းတွေဖြစ်နေခဲ့ပါတော့တယ်အဲ့နောက်မှာတော့သူစီလာတဲ့ကားနဲ့မြို့ပြင်ကိုမောင်းထွက်ခဲ့ပြီးကားကိုမီရှိုကတငယ်ချင်းဖြစ်သူနဲ့နေလာခဲ့တဲ့ပျော်ရွှင်စရာနေရက်တွေကိုပြန်ပြီးတော့မြင်အောင်နေခဲ့ချင်းဒီလာကူကသူ့ရဲ့ယောက်ျားကိုဖုံးဆက်မရတာကြောင့်ခေါ်လာခဲ့ပေးဖို့ပြောဆိုနေခဲ့ရာမဟန်လည်းဘလို့မှပြောမထွက်ပဲပြန်လာမှာပါလို့ပဲနှစ်သိမ့်ပေးနေခဲ့ပြီးတယောက်ထဲပောက်ကွဲနေခဲ့ပါတယ်အဲ့ဒီချိန်မှာသားဖြစ်သူဒါတာကရောက်ရှိလို့လာခဲ့ပြီးအဖေအားရပါရငိုလိုက်ပါကျွန်တော်ရဲ့ဂလစားချင်းမှုကလည်းအခုပြီးဆုံးသွားပါပြီလို့ပြောဆိုလိုက်ပြီးကျွန်တော်လိုချင်တာကလည်းအဖေရဲ့လက်နဲ့စတရန်ကိုတီးစီချင်ခဲ့တာကြောင့်နာနန်နဲ့ပေါင်းပြီးအခုလိုကြံစီလိုက်ရတာပါကျွန်တော်ငငယ်လေးကလေးကစိတ်နာနေခဲ့တာကကျွန်တော်တို့ရဲ့လှပတဲ့မိသားစုကိုတရက်တည်းနဲ့သူကဘလူတောင်ဖျက်ဆီးခဲ့လေဆိုတာနဲ့အရက်ကိုတားမြစ်ဖို့စူးစမ်းခဲ့တဲ့အဖေမိသားစုရဲ့ပန်းတိုင်ကိုအဖေကိုတုံးချပြီးဖျက်ဆီးပစ်ခဲ့တာမို့သူကအဖေရဲ့လက်ထဲမှာတည်တင်ပါလေ
နာနန်နဲ့ကျွန်တော်တို့နှစ်ယောက်စလုံးကဆက်ထရန်ကိုပဲပြစ်မှတ်တူနေခဲ့တာကြောင့်သားနဲ့တငယ်ချင်းကိုရွေးချယ်ခိုင်းလိုက်တာပဲအဖေကအဖေရဲ့သားကိုကဲဖို့တစ္ဆာဆိုထားတယ်သူကလည်းသူ့သားကိုတတ်တဲ့လူကိုပြန်တက်ဖို့အတွက်တစ္ဆာဆိုထားတယ်ဆိုတော့ဒီလိုနဲ့ပဲဆက်ထရန်ကအသက်ခံလိုက်ရတာပေါ့လူတွေရဲ့ခံစားချက်ကိုကစားရတာကသိက္ခာလွဲကူပါတယ်အဖေလို့ဒါတာကပြောဆိုနေခဲ့ပါတယ်အဲ့ဒီချိန်မှာပဲမဟန်ကအဲ့ဒီကမင်းနဲ့မင်းမိကိုငါတက်ခဲ့တဲ့နာအမေနဲ့သားနှစ်ယောက်စလုံးကငါရဲ့ချင်နာမှုကိုရဖို့မထိုက်တန်ဘူးလို့ပြောဆိုခဲ့ရဒါတာကအမေကိုတော့စွဲမထည့်ပါနဲ့ဒီအကြောင်းတွေကိုသူဘာမှမသိပါဘူးလို့ပြောဆိုလိုက်ပြီဒါတာကအဖေကိုအမေကြောင့်ကျွန်တော်ကတက်ညာနေခဲ့တာနောက်တစ်ခွန်းထပ်ပြောရင်တက်ဖြစ်ပါလို့ပြောလိုက်ရမဟန်ကနာနဲ့ပြောတယ်မင်းသားနဲ့နာချီကိုပြန်ပြီးစွဲထားတယ်လို့ပြောတာအခုနာချီကဗမာလေမင်းနဲ့အတူတူရှိနေခဲ့တာမဟုတ်လားလို့မီးမြန်းခဲ့ရမှာတော့ဒါဒါလေနာနန်ပြောတယ်မင်းတို့တမိသားစုလုံးလို့ပြောဆိုလိုက်တာကိုသတိရသွားခဲ့ပြီသူ့အမေရဲ့အိမ်ဖုန်းကိုဖုန်းဆက်ကြည့်ရမှာတော့မကင်တော့စိတ်တူနေခဲ့ပြီသူ့အဖေဖုန်းကိုတောင်းပြီးထပ်မံဆက်ကြည့်ခဲ့ရဖုန်းဆက်မရဖြစ်နေခဲ့တာကြောင့်မဟန်လေသူ့ဖုန်းကိုပြန်ယူပြီးမန်နေဂျ်ကိုဖုန်းဆက်ကနာချီရဲ့အလိစာကိုပေးကတွားကြည့်ခိုင်းခဲ့ပါတယ်မန်နေဂျ်လည်းနာချီကမဟန်ရဲ့အိမ်ကိုရောက်နှင်းနေပြီဖြစ်တာကြောင့်နာချီတယောက်သူရဲ့အိမ်မှာရှိမရှိတွားကြည့်ခိုင်းနေတာကိုနားမလည်နိုင်ဖြစ်နေခဲ့ရပါတယ်။နာချီရဲ့ခန်းထဲကိုတွားကြည့်ပြီးဗီဒီယိုကောခေါ်ခိုင်းခဲ့ကသူ့ရဲ့သားကိုပြသနေခဲ့ပါတယ်။ဒါတာကလည်းနာနန်ကိုသူ့လိုချင်တာတွေအလုံးလုပ်ပေးခဲ့ပြီးဖြစ်တာကို။ဘာကြောင့်အမေကိုပြန်ပြီးဆွဲထားတာလဲလို့မီးမြန်းခဲ့ရ။မဟန်ကသူ့ငါကိုသိစေချင်သေးတာနေမှာပေါ့။မင်းငါစီကိုလာတော့ငါမင်းကိုသူ့ဘာပြောလိုက်တယ်လို့မေးလိုက်ရ။ဒါတာကမင်းအဖေကိုတွားတွေ့ပြီးငါကိုဖုန်းဆက်ဖို့မမေ့နဲ့လို့ပြောဆိုခဲ့တယ်လို့ပြန်ပြောခဲ့ရမှာတော့နာချီကငါထက်မင်းထွက်ပိုရေးချီတာကိုနာနန်ကတီးလို့မင်းအမေကိုအသက်ရှင်စေချင်ရင်ငါကိုတတ်ခိုင်းပါပဲလို့ပြောဆိုခဲ့ပါငါအသက်ရှင်နေသူ့အတွက်အန္တရာယ်ရှိတယ်ဆိုတာကိုသူသိလို့ပဲအဲဒါကြောင့်သူ့ကိုဘာသဲလွန်စားမှမကြက်အောင်တတ်ပြစ်ရမယ်နာနန်တန်တရားရှိတာနဲ့နာချီကအန္တရာယ်ဖြစ်နိုင်တာကြောင့်မင်းကအဖေရဲ့စကားကိုတစ်ခါလောက်တော့နားထောင်ပေးပါလို့ဒါတာကိုမဟန်ကပြောဆိုခဲ့ပါတော့တယ်အဲဒီနောက်ဒါတာကနာနန်ရဲ့စီကိုသွားပြီးမဟန်ကတော့အိမ်ကိုပြန်လာခဲ့ပါနာနန်စီကိုဒါတာကရောက်ရှိသွားခဲ့ချိန်မှာဒါတာတောင်းထားတဲ့ငွေကိုပေးလိုက်မင်းကမင်းဖေလိုပဲတကယ်ညံကောင်းတာလို့ပြောလိုက်ပြီမင်းကခန်းဒီမျိုးရုပ်မှုငွေမလိုဘူးထင်လို့မပေးတာပါမင်းဖေကိုသွားတွေးလိုက်အောင်လို့ပြောလိုက်ရမတွေးတော့ပါဘူးအမေနဲ့အိမ်ပြန်တော့မှလို့ဒါတာကပြောဆိုလိုက်ပါတယ်နာနန်ကမင်းရက်ကိုတစ်ခါမှမတောက်ဘူးလားလို့မီးမြန်းခဲ့ရဒါတာကဒီပြဿနာတွေရဲ့အဆကအရက်ပဲကျွန်တော်ရဲ့အဖိုးကခန်းဒီမိသားစုကလာတာပါကျွန်တော်ရဲ့အဖိုးကအရက်ကိုတားမြစ်ဖို့ကြိုးစားရင်းအသက်ပေးသွားခဲ့တာလို့ပြောဆိုခဲ့ရမှာတော့နာနန်ကငါကတော့မေးရဖို့ငါတို့ရှောက်ပေးခဲ့တဲ့ဂရီတွေအရက်ကရတဲ့ပတ်စံနဲ့ပြည်နယ်ကလဲပတ်နေရတာအရက်ကိုတားမြစ်ဖို့ကဘလို့မှမဖြစ်နိုင်ဘူးလို့ပြောဆိုခဲ့ပါတယ်။အဲဒီချိန်မှာပဲနာနန်စီကိုမဟန်ကဖုန်းဆက်ခဲ့ပြီးမင်းရဲ့မျက်နှာကအမရုပ်ကိုမင်းမှတ်မိသေးလားမင်းငငယ်ကငါနဲ့ဆက်တရန်ကိုရန်တိုက်ပေးခဲ့လို့ငါရဲ့သစ္စာကန်ခွေးလေးကိုငါကကိုက်ခိုင်းလိုက်လို့မင်းကိုသူကကိုက်ခဲ့တဲ့ဒဏ်ရာမဟုတ်လားအခုလဲစတရမ်မရှိရင်ဒီလောကကြီးမှာနာနန်လည်းမရှိစေရဘူး။ငါမွေးထားတဲ့ခွေးလေးကမင်းရဲ့ရှိမှာရောက်နေပြီမဟုတ်လား။မင်းကို तू ကတတ်လိမ့်မယ်လို့ပြောလိုက်ရာနာနန်ကမျက်နှာတစ်ချက်ပြတ်သွားခဲ့ရပါတယ်။ဒါဒါနဲ့လမ်းခွဲကထွက်မလာခင်ကမဟန်ကဒါဒါကိုငါမင်းမေကိုကယ်ဖို့အတွက်ဂူတော်ကိုသွားမယ်။မင်းကသူ့နဲ့သွားတွေ့ပါ။ငါဂူတော်ကိုရောက်ချိန်မှာသူ့ရဲ့လူတွေကသူ့ကိုဖုံးဆက်လို့သူမျက်နှာပြတ်သွားပြီဆိုရင်မင်းကသူ့ကိုဥအောင်ရှင်းပြလိုက်တော့လို့ဒါဖြစ်သူကိုမှားချထားခဲ့တာကြောင့်ဖာခင်ရဲ့လှည့်စားမှုကိုဘာမှမသိတဲ့ဒါတာတရားနာနန်နဲ့အတူသူ့ရဲ့တပည့်တွေအားလုံးကိုပြစ်တက်ခဲ့ပါတော့တယ်။မဟန်ကတော့သူ့ရဲ့အိမ်မှာအေးဆေးဆေးအိတ်နေတဲ့နာချီကိုကြည့်လိုက်ပြီးသူ့အမျက်တိုးထားခဲ့တဲ့အရက်ပလင်းတွေကိုကိုယ်တိုင်ဖျက်ဆီးလိုက်ပါတော့တယ်။အဲဒီနောက်တမီးလာသူအရက်အင်ပါယာဘရင်ဇက်ဒရန်နဲ့မဟန်တို့ဟာအရက်ရဲ့မကောင်းချိုးကိုတီးသွားခဲ့ပြီးသူတို့ရဲ့အရက်ချက်ဆက်ယုံတွေကိုပိတ်သိမ်းဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။အရက်ကရတဲ့ပတ်စံတွေကိုအရက်ကိုတားမြစ်ရေလှုပ်ရှားမှုမှာသုံးဆွဲဖို့ဆုံးဖြတ်လိုက်ပြီး NGO ဖွဲ့တစ်ခုကိုလှူဒန်းခဲ့ပါတယ်။ဒါကိုမနှစ်သက်တဲ့သူတို့ရဲ့လျှို့ဝှက်ပါတနာနဲ့ဒူဝင်ကြီးချုပ်နာနန်ဟာသူ့ရဲ့လူတွေကိုတတ်ဖို့အယောင်ဆောင်အပြန်လန်ပြစ်ခတ်မှုကိုဖန်တီးခဲ့ပြီးဂိုင်းဝင်တွေကိုတယောက်ပြီးတယောက်တတ်ဖြတ်ပြစ်ခဲ့ပါတယ်။စတရန်အသက်ခံရပြီးနောက်မှာအထူးတပ်ဖွဲ့ခေါင်းဆောင်ဒါတာကအမှန်တိုင်းကိုသိလာခဲ့ပါတယ်။နာနန်ရဲ့နိုင်ငံရေးနဲ့ကိုကျိုးချောင်းသူ့အသုံးချခံရတာကိုသိရှိခဲ့ပြီးနောက်မှာတော့သူ့အိမ်မှာပဲဒူဝင်ကြီးချုပ်နဲ့သူ့လူတွေကိုဒါတာကတတ်ခဲ့ပါတယ်လို့မဟန်ကသတင်းပေးလိုက်ပါတော့တယ်။နောက်၅နှစ်နေရင်ဒီအကြောင်းကိုတနိုင်ငံလုံးကဘာရီပြောကြမလဲသိလား။တမီးနာသူမှာအရက်ကိုတားမြစ်ဖို့ကြိုးစားခဲ့တဲ့လူတွေကဇက်ဒရန်နဲ့မဟန်လို့လူတွေကသိရှိလာကြမှာ။လူတွေရဲ့ခံစားချက်တွေနဲ့ကစားရတာသိလွယ်ပါတယ်ငါသားလို့ဒါတာကိုဖုံးဆက်ပြီးတော့ပြောဆိုနေခဲ့ပါတယ်။အဲဒီနောက်မဟန်ကလူတိုင်းမှာအမားလုပ်ဖို့လွတ်လပ်မှုမရှိရင်အဲ့ဒါကလွတ်လပ်ရင်မဟုတ်ဘူးလို့ဂန်ဒီကပြောခဲ့တယ်။
Nga ma le, si mien si gan lue mshi bu. Sin jay lue mshi do, nga ga, son yao ba bai. Mi nga do, si mien si gan lue go, tay gu lai na bi. Da gu ma lai na de lue go, san chen de me le, son yao ba bai. Nga do re, ne yao salo nga, ma ge de. Da bi me, nga le, lu gong tiyao mho du lu. Me le, lu gong mho bu lu, pyo su ne ge chi ma be. Da da gu le, du wen ji go, lo chan de mu ne, che re ga, pan mu, xiao shi la ge da jo. Da da diyao, pa gen pi tu ne, a pi ang ge de, ksa bu ma. Tu cha xiong ge ya da gu, chi ne swa ne, si mo la yin. Salaniga, he song to a gay Now we are doing male, he loo sagagong lirigo, recap you low, then sub bidoma pillow. Genoro ye, recap out chenego, sacrile, you low bidobauno. Sagaligo, chimbe chishu bigger edwa, chisu to bear demai.